ไลท์เดี๋ยวงับเสียเสียเสียได้เนี่ยนั่นเส้นนี้ยังนี่จ่ายเนี่ยไลท์เนี่ยจงชีเลยเอเบลเลยคุยสาวไปเลยเออหนีเว็บบิจเนียมีเลยบิจเนียมีเลยงับเรื่องเสียได้ยุ่งยากชีวิตน้าอีมาละงับยังคุยบิวยามามาเสียได้เราไปใส่เสียชีวิตไปใส่กับมุ่งชีก็มุ่งใส่ชนะกูเนี่ยมาเรื่องยิ้มจิ้มหรืองับเสียเสียนี่สิเว็บมาบิจเนียมาว่าโอ้ตาเว็บบิละมั้งเว็บบิเลยอีมาเจอเลยอีมาเจอเลยสิอ้าวเออเออพี่หลอนจมไม่ไหลโหใส่ไปไหนนะก็หาไปมาเนี่ยนี่จริงเหรอแล้วเนี่ยเสร็จได้ใส่มาเสร็จได้ใส่มาเสร็จได้ใส่เสียงอยู่วันแล้วนี่โอ้มันมันก็เลยเนาะเวลาที่บ่าวแม่เฮ้ยเดี๋ยวอ่ะดูอ่ะก็ตับไหลตาดิชูโมโลดูเลยแม่เนี่ยคุณน่าใช้น่าใช้เออเจ้าเนี่ยพูดก่อนเออไม่อ้วนดิไปกินสดกันเนี่ยอารมณ์ดีป่ะไม่ชอบบ้าบ้าไม่ชอบเด็กโอ้ยดูโชยูเรียนเลยดูเด็กเด็กอะไรดูเอาชอบปุยอะดูอะไรแล้วท่องรู้กันโอ้ยพ่อเจ้ามันดูดูชอบเราอีกมาบ่าวแบบตัวเยอะเลยพอละอายุสูงยังมาที่ดูด้วยจ้ะบ้าบ้าเด็กปุยเห็นยันนี่จ้ะอะไรเช่นนั้นใส่ดาวไว้พี่อะแล้วกูใส่เสียงชิลล์ได้ไหมนี่แหละฟังได้เนาะฟังได้เนาะแล้วก็ได้มาเสร็จแล้วใช่ป่ะไม่ใช่กว่าไม่ใช่เนี่ยแบบเนี้ยใช่กว่าถ้ามันได้เนี่ยใช่ไม่หวานเนาะไม่ได้เนี่ยเอ้าดูว่าชนะได้เนาะไอ้นางาเยอะเนี่ยย่าวเลยนะนักแสดงตัวจ๋าเนาะก็ไม่นานเนี่ยสิอ่ะชิดได้มั้ยสิล่ะคุณได้พี่รอส่วนตัวพวกอ่ะได้มั้ยล่ะมันได้เลยส่วนได้เนี่ยเออดูโหละโหละมีไลน์เซ็นบ้าหรือเปล่าไลน์เซ็นเอาไว้买了我进来，身边人的多少了？没有汽车没有多少，哪管没有汽车的呀？后来没有，哪管对的，没有才对的，有心才对。我老公呢？哎哎，你是等下你们勉强买药没？等下，哎，阿拉妈了，到哪？
งานทุกอย่างเนี่ยเดี๋ยวบอกฮัลโหลเข้ามาเข้ามาอามาสาเต็มอีกโกนายไปมามาเยจีล่ะเปลี่ยนขอไหมเนาะ
Olu, can you hear me? Yes. Tahu demi doja jaga macam mana? Tahu. Dua orang wap je dah, dah complete lah mesti. Now, now, now waiting, waiting list mana? Hua apa? Hua tip je dah biar, kau nak list je dah biar tu lah. Cepat sahaja macam la. Okay. Hua ni, di cepat je nak ada orang.คู่เชนีมาบ่เนาะกงลงกูเลยเชิญน้าเลยเลยแต่แม่หูวิดีโอเลยกูเลยคุณท้าเบสเชนเนี่ยบ่เนาะอินเคสว่าจะขันเลยเลยไปลุยยาบาร์เลยจะขันเลยไปลุยยาเลยสระก็โอ้ยังในเจ้าก็เราไม่ดูบ่เนาะกูนี่เลยคอนดิชันเชนีบ่เนาะเรื่องมีอยู่ดีจะต้องนำมาชิบูถ้ากูหาซาเตน่าพี่เด็ดด้วยจ้าดีกาการอก็เซ็ปบ่เนาะกูกางเนื้อกูดีปีท่าเลยเลยว่าลีวินมาบ่เว่บ่เนาะอ่ะสมมุติเนาะแต่อะคือกงโลชาแนลอยู่เลยผิวตีหาเตยเยอังคันตอยเยอังคันตออ่ะเราหรือเล่มดีเนาะจะว่าซ่าไล่ไม่บ่เนาะอะคือเต็มแม่โอ้ว่าตารู้ตะมีรู้ว่ายา7เนาะถูกล่ะถูกไปถูกไปเนาะโอ้อะตันแล้วพ่นหาลงได้เบี้ยอ่ะว่าบ่เนเน่ปะปะนอยส์กูรอเล็กขันไปได้ปฏิณาไม่ရှိบ่เนาะเออสรุปดีมาสรุปยา7เยเออดิเชก็บ่าวเต็มไม่ยามาแล้วสิเคมีสตรีโอเต็มไม่ยามาอะคืออ้าตาเจก็ year 7โอดิอะคือซะพี่รอตารู้อะคือตารู้ตะมีรู้อะคือลาเนี่ยญามา PSN book โอเต็มน่ะติพี่เนาะเออ textbook ดิแลแท้มายะพี่จาพี่ล่ะ textbook เสียดาไม่อยากได้ฮัลล่ะไม่อยากได้อูสุรุษิยดิเชก็แชร์พี่รอเต็มมาเนาะแชร์พี่รอเต็มมาสู่ได้อาคาจารอสาอุกโกก็จารอดิมานมูนาเลปะเมบ่เนาะดีโลเลอ๋อมีไม่มีมีนายเนาะเออสุรุษิยแชร์ลงไล่มั้ยเนาะแชร์ลงพี่รอโหว่าจีไปบ่เนาะขณะนี้สามเณรนาก็สามเณรนาเบี้ยสามเลยสู่เซเว่นอีเอสู่รอเจ้าสักกูเนี่ยมั้งเออสกรีนแชร์ลิบบอบีไลน์บอบีไลน์เออไอ้ที่มาที่เชียร์อ่ะไอ้ที่สาวดีไซน์สเอ็ดเว็บเนาะไอ้เทมากับบาริบาเลยสู่รอโอ้มาบอไบโอบาเมphysics ပါမယ်ပေါ့เนาะ chemistry ပါအရင်ဆုံး biology ပါမယ်ပြီးရင် chemistry ပါမယ် physics ပါမယ်အဲ့တော့ဒီချက် chemistry အပိုင်းကိုပြောပြပေးမယ်เนาะအဲ့တော့ chemistry ဒီစာမျက်နှာ69မှာရှိတယ်စာအုပ်ရှိတဲ့လူလည်းကြည့်လို့ရတယ်เนาะအဲ့တော့ 7DE ဖြစ်သွားပြီดีอีบีโลရှင်50ကိုတွားလိုက်မယ် x အဲ57လာဒီอีပြီးတော့50ပေါ့เนาะအခုဟိုဟာ sharing လုပ်ထားတဲ့ဟိုစာမျက်နှာလေးတွေ့လာရင်ဟုတ်တွေ့ပါတယ်ဟိုဟာဂျန်နဲ့တားရဲ့တမီးတွေရောတွေ့ကြလားအဲ့တော့အဲ့ထဲမှာကအခု chemistry အနေနဲ့ပေးရမှာကဒီပါဒီရဟာကိုဒါအခုနောက်ပိုင်းမှာအရင်ပေါ့နော်တောက်သမီးတို့မဟုတ်ဘဲနဲ့တခြား year 7ခလေးတွေ year 8ခလေးတွေ9ခလေးတွေကြတော့ Cambridge ကစာ test ကိုသင်ရတယ်ပေါ့နော်အခုဒီနှစ်ကစပြီးတော့ year 7ကိုခေါင်းစဉ်က exploration science ဆိုတဲ့ဟာသွားမယ်ပြီးလို့ရှိရင် PSN ကထုတ်ဝေတာပေါ့နော်သိတယ်နော်အဲ့ဒါလေးတော့กูไอ้นี่มาบาไอ้นี่มาจ้ะเหรอ तू อ่ะซีนาริโอเล่ดิโอติ่มไปเลยเนาะซีนาริโอเล่ดิโอติ่มมาဆိုတဲ့အတွက်ကြောင့်အဲ့ဒါကိုပြောရင်းနဲ့တခါလေးပြောသွားမယ်ပေါ့เนาะအခုဆက်ဆက်ချင်း तू อ่ะဘာပြောလဲဆိုခေါင်းစဉ်က mixture and separation ဒီချက်အတန်ကောင်းကောင်းကြားကြလားဟုတ်ကြားပါတချက်ကြံအတန်မကြားရင်အချိန်မရလက်ထောင်လို့ရတယ်เนาะအဲ့တော့ဒီအခုဆက်ဆက်ချင်း mixture and separation chemistry เนาะ chemistry ဆိုတာက chemistry ကနေတိုင်းပဲเนา
กูมันเนี่ยมูลียาสายมูชงที่โอเคมีแกรีเนี่ยที่ด้วยนี่อะไรไอ้เคมีแกรีจังกูเต้นเนี่ยบาดายกูเคมีสวีลูกขอเลยเนาะเคมีแกรีสุราก็มันเนี่ยมูลีสาราเนี่ยเบียสาด้วยเลยตัวใจไหมยี่ชูไหมยันนาเต้นไหมเท่าไหร่ล่ะยี่อะไรเคมีแกรีเนาะยี่อะไรเคมีแกรีไอ้ดอกตาดมีรูชูนี่ได้ลีแต่ชูนี่ได้ลีอะไรบ้างแต่ชูได้ลีอะไรเคมีแกรีไอ้ลีได้มาบาร์ดีบาร์ดีออกซิเจนีบาร์ดีไนโตรเจนีบาร์ดีเนาะออกซิเจนอะเป็นร้อยเปอร์เซ็นต์บาร์ดีเคมีสตรีเต็มหัวจ้าล่ะเองเต็มหัวเต็มหัวเจตนาไม่ชีพูดิฉันนี่เนี่ยแต่ไหนแต่เราเราจะมีรูดให้โอ้ก่อนเสียยาตัวเพราะฉะนั้นได้ไปกันที่บ้านนี้กูลีลาเรข้ามาที่เจ้าเนี่ยมีวัวเต็ดๆข้ามาไปให้เจ้าสยามรู้เนาะเจ้าไม่เนาะไปให้เจ้าสยามรู้บุก่อนเสียลีกูน่าเล่าตัวเมื่อตุลุมีเรื่องมีกูลีเรียเลยยังกูพารากราฟจีเรช่ายี่สยามรู้บุแบล็งลีเรมา fill in the blank บอกก่อนเสียมีเรื่องดูอ่ะดีเนี่ยมาภาษีมเลยสอตีเรมาเนาะไอ้ลูกหามีลีเรื่องสอดีกาการอ่ะจะเปล่าไหมดีมาออกซิเจนบ่เนาะออกซิเจนอ่ะลีเดมาลีเดมบาเลยออกซิเจนเยไนโตรเจนเยอาดาแก๊สออกซิเจนอ่ะบาเลยออกซิเจนอ่ะบาเลยอะเยล่ะไซเคล่ะอะงวยล่ะอะงวยโหแก๊สโหลขอเลยเนาะอะงวยอันใหญ่สุดแก๊สบ่เนาะอะงวยออกซิเจนอ่ะแก๊สโหลขอเลยอะไรตีเลยเนาะตะชู่ไม่ตีได้ห่าลีดิส่วนเจ้าเฉยมีไม่နိုင်นะอะรอခုမှ year 7ဆိုတာ basic ပေါ့เนาะဒီ basic ကိုပိုင်နိုင်သွားပြီဆိုရင်နောက်ထပ်လာမဲ့ subject တွေကိုကိုကကောင်းကောင်းဆက်ပြီးလေ့လာလို့ရသွားမယ်เนาะအဲ့ဆိုလို့ရှိရင်ဒီမှာအစပြီးတော့ပြောမယ်ဆက်စချင်းသင်ရမယ့်ခေါင်းစဉ်ဟာ mixture and separation mixture ဆိုပါလေပြပြပါ mixture ဆိုဘာပြောရလဲသိတဲ့လူပြောလို့ရပြပြပါရောနောထားပါmixer ဆိုအယောဒီဟာနဲ့ဒီပစ္စည်းနဲ့ဒီပစ္စည်းယောထားတယ်အဲ့တော့တောက်သမီးတို့ကျမတို့အဲတီချာတို့ရှူနေတဲ့လေရပါလေ mixer ပဲလေအယောပဲဟုတ်တယ်မလား pure oxygen လားမဟုတ် pure oxygen ကိုဘယ်ကနေရှူရလဲပတ်စံနဲ့ပေးပြီးတော့ဗားတယ် oxygen cylinder oxygen ore တွေသိတယ်မလားယောဂဖြစ်တုန်းကလေ oxygen ore တွေရှူကြတာအဲ့ဒါကဗားလေpure oxygen အခုเชิญรถเต็มแม้ขาวสินนะมิกเจอร์สรอกด้วยจ้ะอเมเรนตาตะมี้รออกุชูနေတယ်လေယာมิกเจอร์ပဲအဲ့ထဲမှာออกซิเจนက 21% ပဲပါတယ်အဲ့ 21% ကိုရှူနေကြတာเนาะသိပြီเนาะအဲ့ဒါတော့ကတော့အဲ့တော့มิกเจอร์ and separation and separation ဆိုတာပါလဲပြပြကြပါအောင် separation ဆိုတာပါလဲခွဲခြားဟမ်ခွဲခြားအဲ့နဲ့တော့ခွဲတစ်ခုနဲ့တစ်ခုယောနေတဲ့ဟာကိုစောစောက mixer ဆိုတာအယောနောအဲ့အယောနောကိုပြန်ပြီးဘာလုပ်လိုက်မှာလဲခွဲပဲတဲ့အဲ့တော့เนาะအဲ့ဒါဆိုလို့ရှိရင်အတူပြောမယ်အဲ့တော့ဒီမှာပေါ့เนาะဖတ်လို့ရတဲ့လူလဲဖတ်ပေါ့เนาะဖတ်အစောက်ထဲမှာဖတ်လို့ရတဲ့လူလဲဖတ်ပေါ့เนาะအဲတိချက်ဖတ်ပြမယ်သူကအဲ့မှာ 7EA ဒီ PSN textbook ရဲ့ကောင်းတဲ့အချက်လေးတွေဗာလေးတွေပေးထားလဲဆို scenario လေးတွေပေးတာ scenario ဆိုတာဘေးနားမှာပုံလေးတွေနဲ့သူ့ရဲ့ဟွာလေးအကြောင်းအရာလေးတွေပေါ့နော်အရင်တော့ကကြတော့တောက်သမီးငငယ်တော့ကတော့သိဘူးလိမ့်မယ်ပေါ့နော်ဟိုဟိုပါပေါ့ set ဟိုပါပေါ့ဘယ်လိုခေါ်မလဲဆိုရင်ဟိုဘာသာရက်ကိုပေါ့နော်ခေါင်းစဉ်ပေးထားပြီးတော့အဲ့ဒါမျိုးတင်တာအခုကဒါစိတ်ဝင်စားဖို့ကောင်းတယ်ဒါဆက်ပြီးတော့ဖတ်မယ်ဆိုရင်ဖတ်နိုင်တဲ့ capacity ပေါ့နော်စွမ်းရည်ရှိတယ်ဆိုပိုတော့မှဟိုပါဖြစ်သွားမယ်အဲ့မှာသူဘာရေးထားလဲဆို to remain healthy healthy ဆိုတာဘာလို့ပို့လဲhealthy ဆိုဘာဖြစ်တာလဲကျမဖို့ဟမ် to remain healthy ဆိုတာကျမဖို့အတွက် we need water တဲ့ဘာဖြစ်လဲရေလိုတယ်ရေလိုတယ်ပေါ့နော်ရေလိုတယ်ဆိုတာတောက်တဲ့ရေလိုတယ်လို့သုံးတဲ့ရေတွေလည်းလိုတယ် our body sorry your body loses water all the time and you can only live for a few day without drinking အဲ့ဒါတိလားအဲ့စာကြောင်းလေးကိုသိလားတချက်ဖတ်ပြလိုက်တာ your body loss ဖြစ်နေတယ်တဲ့ရေသုံးချုံနေတယ်မြင်ရဲ့နိုင်ငံပဲတက်ချင်ဟိုရင်းတော့အဲ့ဒါကဟုတ်တယ်မှန်တယ်အဲ့တော့ထမင်းအသက်တမနဲ့အဲ့ sorry ထမင်းအသက်9ရဲ့ရေအသက်ရေအသက်ပါလေတမနဲ့ကြားဘူးလားကြားဘူးအဲ့လိုပြောတာလေထမင်းမစားဘဲနဲ့
คนนี้เล่าหนีไหนเนี่ยยิ่งไม่ตอบเพื่อนเนี่ยแต่แต่มันเนี่ยเป็นหนีไหนเนี่ยบอกแต่เย่บอกเนาะยิ่งแต่ก็อารมณ์มิวส์รอไอ้รอ a few days อ่ะนี่ยี่ลินเนี่ยเว้ย without drinking ยิ่งไม่ตอบเพื่อนเนี่ยว่าเมนูแต่ชูไหนมาแต่ว่าแต่ชินะ we can only live for a few days without drinking เนี่ยยันเนี่ยเนี่ยลีบแต่ชินะไม่บอกเนาะยี่จ้าลาเนี่ยตัวพี่ตัวมันเลยตัวไหนเนี่ยบอกเนาะตัวแบบ your body loseWater all the time. At the chain, I mean, Jama, thou the middle canago, teacher canago, a yeria, Bapinial. Concania. Don't show me that. Bapilole. Training it, canago, one year, training a year tramme, piloshing, urine, urine, did and a shoe bow like day, and I'm yuri swing, canagoria, hurry. So show my eight drago, yeo, Bapipiame. Bian thou be, no? I did, no? Water for supper be men, no?line I'm using, but the use of it, same letter like you know. Water for drinking must be clean. Good on my yard. Not like how much she will do it. Yeah, good on my yard. And I don't go now by nearly. Go now by your body, what pill is. Oh, don't they you? Ye dance or ball, yin kick alley.ยิงเข้ากันเลยเอาแต่ไม่รู้มันมวยกันเข้าแต่ว่ายูยี่เว้ยตายจ้าละลูจีเดียวเอาแต่มาละไอ้เข้ากันยิงแต่ส่วนไม่ใช่เกี่ยวคุณว่าแบบที่เราเลยส่วน industrial develop ที่ลาเลย population นี่มีอะไร population นี่มีอะไรส่วนลูยี่แบบที่ลาดูเถอะละไอ้ลูยี่นี่มีอะไรไอ้ตัวกูลูยี่นี่มีอะไรไปลูซี่ contamination นี่พี่แม่ contamination แบบที่ลูพี่ด่า contamination ส่วนแบบลูด่านี่เจี๊ยนเนาะนี่เจี๊ยนพี่แม่ตัวลูยี่มีอะไรแบบที่ลูนี่เจี๊ยนพี่ด่าเลยลูมีอะไรเดี๋ยวว่าลูกแม่อีแม่เลยไม่แม่เลยเขาเนาะซาล่ะเนาะเด็กแก่แล้วต้องเด็กลูกแม่ล่ะเนี่ยแม่ตูรู้ว่าทวดจะเวสิตูรู้ต้องเนี่ยต้องสาวนี่อุ้มมาส่วนลูกเดียวแท้ต้องเนี่ยต้องสาวเนี่ยลูกเนี่ยยาวต้องนะต้องยาวลี่ยาวง่ายยาวไอ้เราลูกแม่ล่ะเนี่ยแม่ population นี่ population นี่แม่ล่ะเนี่ยแม่ยีเรียบาดเจ็บเลยตูรู้ว่าส่วนพี่เดียวยีตูรู้ส่วนพี่พี่สี่เรียแม่เลยจ้ะยีเรียแต่มาเราไม่ได้แล้วแต่ชิมุ่งเนว่าไอ้เราเอาไปนี่มาเทคโนโลยีทุเรศแล้วเราคุณเอาไปตอนที่มีอยู่บ้านที่ต้องนี่จ้าเลยภาษาเบบี้ภาษาเบบี้ยี่ด้านนี่ต้องนี่จ้าเลยเฮ้ยล่ะไอ้ยิ่งขึ้นการสูรุ่ยเลยเนื้อเลยใส่ยองเลี้ยงนี่ยาเลยมาทุเรศตีบุไอ้ตัวกูบ้านเราจ้าเลยตัวรู้ว่าอยู่อยู่ยี่เว่ยมาตัวยี่เว่ยต้องได้เฮ้ยยี่สูรุ่ยยี่อะไรเบสใช่ไหมแต่ในรูปเดียวเลยจ้าบุล่ะแต่ just for knowledge ป่ะยี่อะไรไม่ต่างเปลี่ยนแต่เนื้อเลยตีล่ะก็ลงไม่ได้ไอ้ลงไม่ได้บุหรี่เนาะยี่ยันจะไม่ตัดยี่ยันแต่เนี่ยเนี่ยถ้าหัวยี่ยันขยับเยอะแล้วเนาะแต่แค่เราเชิงไล่ลุ้นเชิงเราอันนู้นอยู่เนี่ยไอ้ห่าดี scientifically improve มาพิจารณา scientifically สอดติดแบนนี้จำมาดูแต่เชิงนู้นเราเข้าเลยเข้าเลยไม่บ่เนาะคุณตาไปเนี่ยยี่ยันเนี่ยเรา water for drinking must be clean เนี่ยกูเต้าไม่ยี่ยันแต่เชียร์ไม่ because dirty water can contain เนี่ยเนาะ dirty water สอดพับเยอะเลยมันได้ไหมยี่ได้ไหมที่ว่าดามาเนี่ย can contain เนี่ยตุ้มาปาไหนเนี่ย can สัตย์ที่เนาะปาเมลูกเยอะละปาไหนเนี่ยลูกเยอะละปาไหนเนี่ยไหนเนี่ยสุราปาเจเลปาเม contain handful h a r m hand สัตย์พิจารณาเลยที่ไหนตัวอันนี้ยี่ที่ไหนเนี่ยเด้ handful พิจารณา handful พิจารณา substance จะจับพาเลยsubstance ตัวบาเลยไอ้ยาวัตถุนี่อยู่เยอะยาวัตถุพี่สาวกลิ้วจีโรยาเลยถามโมโลชินดีมาที่เชท่าเดนี่ยามีละที่เชท่าดาวมีละ handful substance ตัวมีละเอามีเลยเออ substance ตัวไอ้ยาวัตถุดี substance ตะคุเรามอยาวัตถุดีมีอาจีบ่เนาะ plural formตีเรามาเนาะ substance มีอะไรปานายเน and microorganism สวัสดีละตีไงเราสิว่าตีไงเอาเด้เปล่าปะไมโครออร์แกนิซึมสวาบาเลยโอ้จ้ะตีไงหัวกองดีว่าตีสิว่าตีตูมาบาโลจีมาเต้าตัวมีอยู่ดีอะไหมบาโลจีมา living things สวาบาเลยตั้งสิสิโยรันเนาะ living things เอามาบลูเรบาเลย human being เนี่ยบาเลย human being สวาบลูเรเลยติเชอร์รู้ human being สวาติเชอร์รู้เนาะลูดาเลยเต้าตมิโรดีบาดีเลย human being human แต่แกเราใช้คอย human being b i n g being human being บ่เนาะไอ้เรา
living things ใช่มาป่าเลยไอ้ microorganism สุราคาเลยซะส่วนไอ้ยันติงเลยเดี๋ยวเปลี่ยวไล่เดี๋ยว microorganism ส่วนอนุชีวะปูเลยอนุส่วนบาลูอนุลูกขอราเลยmicroscope เนี่ยจีเอส microscope เนี่ยมาจีโลยาเลยอนุชีวะปู microbes ส่วน microbes เลยเดี๋ยว microbes ดูเลยบ่เนาะไอ้เราก็จะรอตัวเลย living ละ non living ละตรู้เลย living ไหมตรู้ว่าแต่ชีเลยแต่ชีเลยตัวจังตรู้ว่าตรู้เลยคู่จับเลยมาละ virus virus ไอ้ covid 19 virus อะ bacteria ละ virus ไม่ virus bacteria ก็จับว่าละ virus ก็จับว่าละ virus เนี่ยดู infection พิเศษไหนเนี่ย bacteria เลยพิเศษไหนนะเว้ยเนาะตั้งแต่ชินเนี่ย bacteria ก็ไม่ชินไหนအဲ့တော့ဆိုတော့အဲ့တော့ပြောချင်တဲ့အဓိပ္ပာယ်ဒီ microorganism နဲ့မှာဘာတွေပါလဲ bacteria တွေပါတယ် virus တွေပါတယ်အဲ့ဒီဟာတွေကဘယ်ထဲမှာပါနိုင်လဲမသက်ရှင်တဲ့ရေထဲမှာပါနိုင်တယ်လို့ပြောတာเนาะ can can contain မသက် contain ဆိုတာပါလို့တာလဲ contain ဆိုတာပါလို့တာပါဝင်တာ yes ဟုတ်တယ်ပါဝင်တာအဲ့ရပြီเนาะ item ပါရလားဟုတ် item ရကြလားไอ้เบน่ามาแม่มาอีเดียวไอ้เบน่ามาမျိုးသမီးတယောက်ကဘာဘာလုပ်ပုံထဲမှာမျိုးသမီးတယောက်ကဘာဘာလုပ်နေလဲပြောပြပါအောင်အေးခက်ရေခက်ညမှာပြအဲ့ကျူอ่ะ तू ရေစည်းထဲမှာရွှွနေနုံနေတဲ့ကိုလူကြီးကဘာဖြစ်နေတာလဲတက်ရှင်းနေရေလဲလူကကြောင်နေနေညပတ်လူကအဲ့ထဲဝင်သွားလေလူကရေစည်းဟုတ်တယ်မလား तू ကရေထဲကိုဝင်ပြီးတော့မြေဟွာရေကဘယ်လောက်ထိညပတ်နေလဲဆိုဟွာအရင်ညက်ပတ်နေတဲ့ရွှေရည်ဟွာလေးကို तू ကရေကိုခတ်တယ်အဲ့ရေကိုခတ်ပြီးဘာလုပ်သင့်လဲလက်နဲ့ပက်ရှင်းနဲ့ပက်ရှင်းနဲ့နဲ့ဟာတုံးတော့တုံးသင့်တယ်ဥပမာဆိုလို့ရှိရင်ပေါ့ဟွာပေါ့ဒါပေမဲ့အဲ့ဒီရေကိုတောက်သင့်လား drinking for drinking လုပ်သင့်လားလုပ်သင့်ပါเนาะဒါပေမဲ့ရေရှားတဲ့နေရာတွေမှာကျတော့ तू ကဘာတွေလုပ်ကြလဲဒီရေကိုရေကိုအနေထိုင်ပြီးတော့အဲ့လိုမျိုးတွေတုံးတောက်ဖို့တုံးဖို့ပေါ့တုံးဝတုံးတယ်လားတုံးတယ်ဆိုဘယ်နေရာမှာတုံးလိုက်တာလဲတုံးတယ်ဆိုတချက်ကိုတစ်ခုလောက်ပြောပြပါတုံးတယ်ဆိုတာဘာလုပ်လိုက်တာလဲရေချိုးရတာလို့နောက်ကျတော့ရှင်လောင်းတာလို့ရေချိုးတာအပင်လောင်းတာတို့ကလည်းဟုတ်တယ်တုံးတယ်ဆိုတာနောက်တစ်ခါသူ့ကိုရေနွေးအိုးတဲတယ်သူ့ကိုထမင်းဟင်းချက်တဲ့ထဲမှာထဲတယ်နောက်တစ်ခါသူ့ကိုဟင်းချက်တဲ့ထဲမှာတုံးတယ်ပေါ့နော်အဲ့ဒီလိုမျိုးတုံးရင်အဲ့ဒါတွေကဘာဖြစ်လဲ oral root oral ဆိုတာဘာလဲ oral ဆိုတာဘာလဲเยอะจิบะแซกก็บาลุดอ่อเรซอบะแซกก็ต้วยไล่ตาဟုတ်တယ်မလားအော်ရဘะแซกก็ต้วยไล่တယ်ထမင်းဆိုလဲဘะแซกก็ต้วยไล่တယ် drinking ဆိုလဲဘะแซกก็ต้วยไล่တဲ့ဟာတွေอ่ะจ้ะတော့အဆင်မပြေဘူးပေါ့เนาะအဲ့ဆိုအဲ့တစ်ပိုက်ရပြီဆိုရင်နောက်တစ်ပိုက်သွားမယ်เนาะ in many dry parts of the world ပြောပြပါအောင် many dry parts ဟာအဲ့ဘယ်လေးဒီတော့တော့ဟုတ်တယ်ညတော်တော်ကြီးရယ်ဟုတ်လားဒီမှာဆိုတော့ကဘာမှာအဲ့မယ်နော်အဲ walls ကဘာပေါ်မှာ dry parts dry ဆိုတာဟုတ်တာလေမှန်တယ်6 6 parts in many parts of the walls ကဘာပေါ်မှာပူပြီးမြန်မာနိုင်ငံမှာပူပြီးထောက်ခဲ့တဲ့ data တွေရှိလားမရှိဘူးလားရှိရအညာတို့ခေါ်တာလေဟဲ့လားအထက်မြန်မာပြည်ရဲ့အညာပိုင်း data တွေမှာပူပြီးထောက်ဆိုရင်အဲ့ဒီနေရာကဘာဖြစ်နေလဲ drought ဆိုတာမိုးကောင်ရေချာလေ drought ဖြစ်တယ်လို့ခေါ်တယ်လေမိုးကောင်ရေချာတာဘယ်လိုခေါ်လဲ drought d r o u g h t drought ဆိုတာမိုးကောင်ရေချာတာအဲ့တော့ဆိုပူ dry patch อ่ะပူပြီး dry patch လို့ပဲပြောတာเนาะ6သိတဲ့နေရာတွေမှာတဲ့ people struggle to ဟိုဖြစ်လားဖတ်လို့ရလား in many parts people's are luria struggle ဘာလုပ်ရလဲ struggle ဆိုတာဘာလုပ်တာလဲလုံးကန်ရတယ် to get enough sustainable drinking water ဟုတ်လား to get enough လုံးကန်ရတယ် to get enough လုံးလောက်စာရဖို့ suitable drinking water sorry sustainable မဟုတ် suitable drinking water ဆို drinking water ရဖို့လား suitable drinking water ရဖို့လား suitable drinking water ရဖို့ဆိုဘာလုပ်တာလဲသူတို့အရက်နဲ့ကိုက်ညီတာပေါ့နော်သူတို့ကကြတော့သူတို့နဲ့တင့်လျော်တဲ့သူတို့တောက်ဖို့တင့်လျော်တဲ့ဒီရရတော့တောက်ဖို့တင့်လျော်တဲ့ဒီရရတော့တောက်ဖို့မတင့်လျော်ဘူးဆိုတော့အဲ့တော့အဲ့ဒီတောက်ဖို့တင့်လျော်တဲ့ရေရဖို့ကိုလူတွေကအရန်ကိုလုံးကန်ရ
ลุชายาเร่เขาเนี่ยมาละเนาะเราเปียวอ่ะเนาะเราที่ยาวาบีไอ้ที่น้าเลยละ even in weather parts of the world ลาบีน้าเปียวเมีย events or events อะไรบ้างเลย events อะไรเปลี่ยนเหี้ยมอ่ะเนาะสมมติที่เชลุเปียวตอนนั้นก็ไปยี่ละเลย drive part ก็เปียวละ drive part บ้านลุยอ่ะไปพี่ยาเลย struggle พี่ยาเลยยี่ต้องยี่ยาบุต้องต้องยี่ยาบุ even weather parts of the world weather parts อะไรบ้างลุยละWhat are the water? Too little rains อ่ะตัวมูยานี่เลย what a bad มามูนี่ยานี่เลยได้ไหมแต่ขาดเลยจ้ามา same time อ่ะ too little rains อ่ะมูยเนเน่เลยไม่ใช่ไหม solution เนี่ยตัวเนี่ย to keep water reserve what a reserve สวาบาลยี่ลังแกเอ้ยี่ลังแกเนี่ยมา keep ลงท่าบุ solution keep ลงท่าเนี่ย what a reserve เนี่ยมา to keep water reserve fail ยี่มายี่กูยี่ลังแกเนี่ยมาเทท่าเนี่ยเฉยมาเรามาเทท่าเราอะมวยเรียนเน้นเนลี่ไปยาเนี่ยตัวจ้าปัจจุบันมวยยันเน้นเนลี่ไปยาเนี่ยตัวจ้าตัวรู้อะไอ้ที่สุดสุดเนี่ยมาเรามาตัวรู้อะตัวรู้เลยยงแกยาเราไปแต่ขาดเลยจ้าลูกเชนตัวรู้มาเลยพิจารณาสิเขาเดี๋ยวมาชีมันลงเราจะพิจารณาhospice ว่าบ้าเลย hospice เราจะจ้างตัวบีเนาะเราจะจ้างด้วยละ hospice ว่าบ้าเลยไปก็รอดีเลยไปก็รอดีเลย house ว่าบ้าเลย house ไปว่าบ้าขอเลยลูกเทเลยhouse ว่าบ้า house ว่าบ้าเลยใช่ house h o s h o s e o m house h o r s e house ไปส่วนมีแต่ไปกูเบื่อแล้วว่ะได้ละมีแต่ g ไป g เลยมา house โอ้ว่ะ house ไปก็อะไร house ไปBank can limit the water we use and make sure enough water is left for essential needs such as drinking. And a hose pipe go ban BM ban lo de so ba lo da le. And now ban so ta lite da le. Ban lo lite so ta mye lite de. Ta mye lite de can limit the water we use. And you lo pipe kaung a ji de bo no meter pipe law shi de pipe ji de ne ye de thong na de goตามเยไล่เด้ตะแกเยชี้ได้ญาติมาเรามาเนาะเยชี้ได้สว่าตรุมามวยเฉิงเล่มาเวเนเน่เวยาได้ด้วยจ้ะอะไรตาไล่เด้ we use and make sure enough water is left เออตีตีชาชาต้มเหมพี่รู้สิ left for essential need เยเยป้ายขาวไอ้ว่าบ่มีแต่ป้ายจีดิอ้ายนี่แหละต้มน่ะดิโตาไล่เด้เยโกโหว่าบ่กั้นตัดไล่ดาบ่ can limit สว่าตรุโอตาไล่เด้พี่รู้สิ enough water is left ลงลောက်ได้เยจั่นบ่ essential need เบหาดิด้วยแหละอาจารย์นี่สอตะแกโลอัดแต่ญาติมาอุมาสูรุษิยินไม่ชูไว้หนีโลยาล่ะจ้ะยินเอ้ยยินโตไม่หนีโลญาติบ่ตองโลไม่ญาติบ่อะแล้วโลตะแกอัจฉัญนี่ดิมาตองบ่อัจฉัญนี่ก็บ่าวบอกท่าล่ะดิมา such as ไม่ใช่ไม่เพียโลได้เนี่ย such as drinking โลยีท่าดิอะแล้วยีอ่ะไม่ตองไว้หนีโลยาล่ะไม่ญาติไม่ญาติยะจาจาไม่ตองไว้หนีเตว้าနိုင်เลยเนาะอะแล้ว2ป้ายยาบิอศีเปล่ะ2ป้ายยาบิอ๋อไม่ตีได้ใช่ล่ะมีสิ water is a liquid now ต่อไปตั๋วบิเนาะ water is a liquid อะแล้วว่าอะคู่มาตารู้ตะมีรู้อ่ะ year 7สรเอาว่า substance no matter matter สว่าตีล่ะ m a t t e อ่ะ matter ตีล่ะได้อะอย่าง to drug dahdri ยะยะเอ้ยดาดวยเยเยปอเนาะดาดวยเยเยปาตัดดาดทูเอปาตัดดรัคเออแดทดาสรว่าရှိတယ်เคมีကယ်อ่ะเคมီကယ်ရီရီယက်ရှင်လုပ်တယ်ဆိုတာမလုပ်ဓာတ်ပြူလာဒါတွေရေးချာတတဓာတ်အဲ့ဒီလိုမျိုးဓာတ်မဟုတ်ဘူးเนาะဒရက်ဒရက်ဆိုတာဘာလုပ်လို့ရသူ့ကိုခိုင်းလက်ကိုင်လို့တွေ့လို့ရတယ်မှန်တယ်ထီလို့တွေ့လို့ရတယ်ဆန်ပြင်းလို့ရတယ်အဲ့ဒီပစ္စည်းကိုဒရက်ပစ္စည်းလို့ခေါ်တယ်အဲ့ဒီမက်တာလေးဟာဆက်ဆက်ကဘယ်လိုမျိုးရှိလဲဘယ်လိုမျိုးရှိလဲဆက်ဆက်ကဘယ်လိုမျိုးရှိလဲ state of matter ဆို matter state ဆို state ဆိုပါလေ
SDAC state จ๋อบ่าวเปียบๆล่ะเปียบๆมา state จ๋ออาเชนี่บ่เนาะอะร่อ matter มา3 state of matter matter มา state อาเชนี่3ခုရှိရဲ့အဲ့ဒါဘာဖြစ်နိုင်လဲ solid ရဲ့ပြောပါအောင်နောက်တစ်ခုက solid b နောက်တစ်ခုကဘာဖြစ်မလဲအခုဒီမှာတော့ကျက်လက်ထောင်ဟိုဟာထောက်ဒါတာမြင်လားဟိုဟာမဖြစ်ဘူး solid ရဲ့ liquid gas နော်အဲ့ဒါမှာ matter မှာ solid ရဲ့ liquid ရဲ့ gas ရှိရဲ့ပေါ့နော်အဲ့ဒါလေးကိုဟိုဟာဖြစ်ဖို့အဲ့တော့ဒီမှာ liquid water ကဘယ်နေရာမှာပါတာလဲ water is a liquid water is a liquid in which many different substances can dissolve အဲ့ရေထဲမှာတဲ့many different substances ဆိုတာပြောတယ်เนาะ substances အရာဝတ္ထုတွေများစွာများစွာပြီးတော့များပြီးတော့ many different ဆိုတာပါလောက်တာလေဘယ်လိုလဲဒီကောက်တစ်ခုမတူညီကြအောင်မတူညီတဲ့များစွာသောအရာဝတ္ထုတွေအဲ့ဒီထဲမှာပျော်ဝင်တာ dissolve ဆိုတာပါလောက်တာလေညီပြောပြောတာပျော်ပျော်ပျော်ဝင်သွားတယ် can dissolveCan dissolve ဆိုတာဘာလို့တာလဲ။ Don't win time. ပျော်ဝင်နေနိုင်တယ်ပေါ့။အဲ့တော့ပျော်ဝင်သွားရင်ဘာဖြစ်မလဲ။အပေါ်ကခေါင်းစဉ်ပျော်ဝင်သွားရင်ဒါဘာဖြစ်သွားပြီလဲ။ရေတက်နေချာ။သူ့တွေပျော်ဝင်သွားဘာလို့ခေါင်းမလဲ။နေချာ။အဲ့ဒီ picture ကိုပြန်ပြီးတော့တောက်သမီးတို့ဟာရေတန့်ဖြစ်အောင်ပြန်ပြီးတော့ spray ခွဲထုတ်မယ်ပေါ့နော်တန့်စင်မယ်ခွဲထုတ်မယ်ဆိုရင်မလုပ်လိုက်တာလေအဲ့ဒါဟုတ်တယ်ရှိရတယ်နော်သိလား spray လုပ်လိုက်ပြီဆိုအဲ့ဒါပြောအဲ့တော့အဲ့ရေထဲမှာရေဆိုတာက universal water လို့ခေါ်တယ် universal water ဆိုတာ universal solvent လို့ခေါ်တယ် solventuniversal solvent water is a universal solvent solvent ဆိုတာကပျော်ပျော်ရေပေါ့နော်သူ့ကိုဖြော်လို့ရမယ်ပေါ့နော်အဲသူ့ကိုဖြော် solvent တစ်ခုပေါ့နော်အဲ့တော့အဲ့ရနောက်ဆက်သွားမယ်နော် sources of water sources of water ရေရဲ့အရင်းမြစ်တရားတဲ့ရေအရင်းမြစ်တရားဘာတွေဖြစ်နိုင်မလဲတဲ့ပြောပြပါအောင် such as river and stream river ဆိုတာသိလားဟုတ်ရေ stream ဆိုတာဘာလဲတော် many also carry solid such as slime any body ရတဲ့ may also sorry may also carry တဲ့သူတို့စမ်းရစ်တွေချောင်းနေတာသူတို့ဘာတွေကိုတဲ့ွားမလဲ soy ဟုတ်ပါ candy ဆက်သွားပါလေအဘသွားပါလေကျောက်စရိတ်ခဲတွေ or mud သွားပါလေမတ်တော်ရှင်နုံခေါ်လာအဲ့တော့ဒီဆက်အော်ပါပေါ့ပုံရဲ့ right side မှာညာဘက်ချမ်းမှာပေါ်နေတဲ့ဥစ္စာဒီမျိုးသမီးဟိုမှာဖက်နေတဲ့ရေသည်ဘာဖြစ်နိုင်မလဲမြစ်လား string လားစမ်းချောင်းလားစမ်းချောင်းလောက်ဖြစ်နိုင်မှာပေါ့နော်စမ်းချောင်းနဲ့ရေကိုသူခတ်နေတယ်အဲ့တော့ such as source of water အဲ့တော့ source of water such as rivers and streams are rivers မြစ်တွေအများနော် rivers and stream may also carry solid such as sand gravels or mud မတ်တာရှင်နုံနေအဲ့ထဲမှာအဲ့ရေတွေကိုအဆိုင်ခဲနေနဲ့ solid အနေနဲ့အဲ့ရေကအဆိုင်ခဲတွေကိုတဲွားတယ်အဲ့ solid ကဘာတွေပါမလဲတို့ဟိုတဲတွေကြောက်စရစ်တွေရှင်နုံနေပါမယ် to make water safe ဆိုတာပါလို့တာလေ safe ဆိုတာဘာဖြစ်တာလဲ SAV safe ဖြစ်တာအင်းဂျုံနေလုံးစိတ်ချရဖို့ဘေးကင်းတာပေါ့နော်အဲ့တော့အလုံးကျုံနေဆိုတော့လူခန္ဓာကိုလုံးကျုံတာပေါ့တောက်မယ်ဆိုရင်တော့ဘာဖြစ်ရမှာစိတ်ချရမှာပေါ့နော်အဲ့တော့ဘေးကင်းစိတ်ချရမယ် to make water safe and suitable for drinking suitable ဆိုတာဘာဖြစ်တာလဲ suitable အရှင်းရောတာသိလျော်တာ suitable ဆိုတာသူနဲ့သူနဲ့ဒီအဲမှာပါตูเนตูเนติ่ห่อเลยบ่เนาะตอกโพติ่ห่อเลยเออဆိုလို့ရှိရင်လူအမမြစ်တရရေတခုကိုဒီချဲတောက်မယ်ဆိုရင် not for drinking not suitable for drinking မြစ်ရေကိုဒီချဲတောက်မယ် not suitable for drinking သိတော့လားမသိတော့မသိဘူးဗျာ
not suitable for drinking water is river water ga drinking water phit taw phu tin daw la ma tin law la tin daw suitable ye wo lai sha me ai lo ai na ma shi de ye tan daw la gao ye o de ma the tha bi a ne thai mi de drinking water daw la gao a da so yin no suitable so tin tyo da wo pyo da no tin hlyo da wo pyo da suitable for drinking water must be treat ti bi no a da so lo shi yin အဲ့ဆိုရင်ဟိုပါမှာ screen မှာဖတ်လို့ရလားအာချေနည်းနည်းလေးပြီးရောလားကြီးနေငေါ်နေနေကြီးနေဆက်စားတယ်ပါနည်းနည်းကျုပ်ကျုပ်ပြီးကျုပ်နေရမလားဟုတ်ဟုတ်ကျုပ်ချက်ကျုပ်လားရရရอ่าเป็ดตัดอาหารเนี่ยอาหารเนี่ยอาหารยังเตว่าล่ะไม่เตวใช่โอเคอะล่ะဆိုလို့ရှိရင်ဆက်ပြောမယ်เนาะအဲ့တော့ဆိုလို့ရှိရင် to make water safe and suitable for drinking water must be treated in different way to remove unwanted substance ถูกล่ะအဲ့တော့ဒီမှာဒီမှာဒီကနေပြီးတော့ဒီမှာပြလို့ဆိုရင်ဒီဟာလေးอ่ะအဲ့မှာWater must be treated in different way to remove and wanted substance to absorb ได้เนาะอายวัตถุฤโห wanted ဆိုတာပါလို့တာလေဟုတ်ရှိရှိတော့လို့ရှိอ่ะ wanted ဖြစ်တာလေ wanted ဆိုရှိတယ်ရှိနေနဲ့ဖြစ်မယ်အဲ့ဒါကို remove ဆိုတာပါလို့တာဖြတ်ထုတ်ချဖယ်ပြလိုက်တာmove တာဖယ်ထုတ်လိုက်တာပေါ့เนาะ move ဆိုတာဘာလို့တာလဲရွှေ့တာเนาะအဲ့ဒါမှာအဲ့လိုမျိုး remove ဖြစ်အောင်လို့သူ့ကိုဘာလုပ်ပေးရမလဲအထောက်ထားတယ်တွေ့ရမယ်ဖြိအာဖြိဆိုတာဘာတန့်စင်တာအဲ့တော့ဒီတန့်ကိုဘာလို့ခေါ်လဲ treated water လို့ခေါ်တယ် drinking water လို့ခေါ်တဲ့အပြင်ကိုနောက်တစ်ခုကဘာလို့ခေါ်တယ် treated water ဘာလို့တန်းစင်တာတန်းစင်တာတန်းစင်ထားတာပေါ့နော် treated water အဲ့တော့ဆိုရင်ね water must be ဆိုတာဘာလို့ရမလဲ must be ဆိုတာလောက်ကိုလို့ရမယ်တဲ့ treated လောက် different way ဆိုတာကသူ့ကိုမတူညီတဲ့နည်းတွေနဲ့လို့ရမယ်တဲ့အဲ့တော့သူ့မှာပြောင်းဝင်နေတဲ့ပစ္စည်းတွေကတူတူပဲလားမတူဘူးလားတူအောင်မတူသူ့ကိုလက်လောက်တဲ့ way ရလဲတူလားမတူဘူးလားကိုထရီလောက်ရမယ့်နီးတွေကလည်းမတူဘောเนาะဒီနေရာရေကအရန်နေရွှတ်နေပေါ်နေတယ်နောက်တနေရာရေရကြတော့တောက်စတိတ်ခဲတယ်ဟောပွာနေတယ်နောက်တနေရာကြတော့တခြား heavy metal တို့ဘာလို့ပါနေတယ်အဲ့ဒါမျိုးတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုအဲ့တော့ဟိုပါပေါ့တောက်မယ်ဆိုလို့ရှိရင်တော့တဲ့ suitable for drinking water to make water safe and suitable drinking water ဒီကောင်ဒီတခြားကိုဖတ်မယ်เนาะ to make water safe suitable to makeWater safe. Water must be treated in different way to remove substances. See la, that one. That is only see la. To make water safe. You about water safe? You don't know that. See you. You don't know that la. You may be about water safe.ဒီဘေးကင်းလုံးကြောင့် I'm still တင့်နေရောတောက်ဖို့ခီတောက်ဖို့ဘေးကင်းလုံးကြောင့်တင့်နေရောပြုလုပ်ပါတိတက်ပြဲမျိုးကောင်းကောင်းလေးပြအောင်ပြန်ပြောပြမယ်နော်အဲ့တော့ to make ဆိုတာ to ဆိုတာကဘာလောက်ခိုင်းညာလဲ direction ပေါ့နော် to make ဆိုတာပြုလုပ်ပါတဲ့တောက်ဖို့ရေပေါ့နော် what drink for drinkingsuitable for suitable လည်းဖြစ်ရမယ် safe လည်းဖြစ်ရမယ်လုံကြုံစိတ်ချပြီးတင့်လျော်တဲ့တောက်ဖို့ရေရရှိဖို့အတွက်ကိုတဲ့ဘာလုပ်ရမလဲဆိုလုပ်ရမယ်တဲ့ to make ပြုလုပ်ပါတဲ့အဲ့ဒီရေရတဲ့ must be treated တဲ့သူ့ကိုတန့်စင်ရမယ်အဲ့ဒီတန့်စင်တဲ့အခါမှာတဲ့ကိုမလိုချင်တဲ့ unwanted substance နေဖယ်ထုတ်ဖို့အတွက်တဲ့နီလန်းပေါင်းစုံနဲ့ in different ways ဆိုတာနီလန်းလေးတစ်ခုတည်းနဲ့မဟုတ်ဘူးเนาะနီလန်းပေါင်းစုံနဲ့သူ့ကိုဘာလုပ်ရမလဲ must be treated တန့်စင်ရမယ်တဲ့အဲ့ဒီပဲနားလဲလားကိုကနေရာမှာကိုဒေတာမှာရှိတဲ့source of water က
กูเดี๋ยวตามมาชี้เลยโซโซวาดากาเที่ยงเนี่ยเที่ยงมาดูเข้าใจไหมล่ะกูตามตัวมีดูออนไลน์มาเดี๋ยวเนี่ยเที่ยงกาเดี๋ยวเนี่ยมาเที่ยงกาเดี๋ยวเนี่ยมาเที่ยงกาเดี๋ยวเนี่ยมาไอ้ที่กูนามาชี้เลยโซโซวาดากูนามาชี้เลยมีเดียวช่องนี่ไอ้รู้จีบอ่ะพอมาอุ้มมาสุดท้ายแล้วอ่ะพอมาเนี่ยมาชี้เลยมีเนี่ยไอ้ยาวีได้มาชี้เลยมีเหรอดูล่ะยี่ยี่ด้วยมาดูเนาะไอ้รู้ไอ้รู้มีด้วยจังตัวอ่ะ to make water safe and suitable for drinkingအဲ့တော့ကိုအတွက်ကိုလုံယုံစိတ်ချပြီးတင်းလျော်တဲ့ရေရရှိဖို့အတွက်ကိုဆိုရင်တဲ့အဲ့ဒီ water mask အဲ့ဒီ drinking ကိုအဲ့ဒီ drinking ကိုသူကသွားပြန် refer လုပ်တော့ water must be treated in different way to remove and wanted substance နဲ့မလို့ရှင်နဲ့သိရမလားကိုကို annual ပေးမဲ့ contamination ဖြစ်မဲ့ဟုတ်တယ်မလား substance နေအလိုမရှိတဲ့contaminate ဖြစ်နေတဲ့ substance တွေဥပမာဆို heavy metal လိုမျိုး polluted ဖြစ်နေတဲ့ဓာတ်ဆော့ဆော့ဇာတ်တောင်းမှာဓာတ်ပေါ့နော်ဓာတ်ဖြစ်နေတဲ့ရေပစ္စည်းတွေကိုဥပမာခဲတွေတဲတွေရှုပ်နေပါခဲ့ရတယ်ဆိုရင်သူ့ကိုဘာလုပ်ရမလဲဖေးရှာပြီအဲ့ဒီမှာမှလည်းတယောက်နဲ့တယောက်ဖယ်တဲ့နီးရတူလားတူဘူး different way နီးမျိုးစုံကိုသုံးပြီးတော့ဖယ်ပေးရမယ်တဲ့အဲ့လောက်ထိသိလားဟုတ်သိနားလေไอ้ไอ้นี่อปอตะจองยะวะพี่ไอ้อปองยะวะราโหเบน้ากะมาหัวไรไซด์มาต้าตะมี้โดเยญาเบ้ช้ํามาชื่อเดป่องลีเน่บ่อเนาะอะမျိုးตะมี้อ่ะยี้ท่าเดไอ้อ่องมาป่องเอ้ออ่องมาสาดั้นทู้ท่าราบายี้ท่าเลยป่องเอ้เอป่องเอไดแกรมเออ่ะเดป่องเอบ่อเนาะโฟโตเออ่ะเด around ตึล่ะ around 8 people in the world do not have clean water this is safe to drink and ล่ะအဘရေးထားလေတန်းရှိတာတော့ပြည်သူတွေကဘာပေါ်မှာရှိတဲ့ around ဆိုတာအတိကျလားနီးပါလားနီးပါနီးပါတန်းရှိတာလောက်တော့ပြည်တွေက do not have ဆိုတာရှိလားမရလားမရဘူးလားမရဘူး clean water thatis safe for drinking သူတို့ကတောက်တဲ့နေရာမှာတောက်ရေကတန့်ရှင်းလုံခြုံဘေးကင်းစိတ်ချရတဲ့ safe ဖြစ်တဲ့ water ကိုတောက်ဖို့အခွင့်အရေးမရဘူးလားရလားမရဘူးလားမရမရ clean water သူတို့က clean water မရှိတဲ့အတွက်ကြောင့်သူတို့မှာ clean water မရှိတဲ့အတွက်ကြောင့်တောက်တဲ့အခါမှာလည်းစိတ်ချရမှုမရှိဘူးပေါ့နော်တေစိတ်မချရဘူးပေါ့နော် clean water မရှိရင်ဘာဖြစ်မလဲဆိုတော့ဆက်ပြောမယ်ကဲနောက်တစ်ပိုက်ကိုအဲ့တော့ဒီ paragraph ဒီပြီးသွားပြီเนาะနောက်တစ်ခုကိုဆက်သွားမယ်เนาะအဲ့တော့ B မှာဗာရေးထားလေဆော့ဆော့ချယ်တော့ဖတ်သွားတယ် reservoir B မှာ reservoir R E S E R V I reservoir ဆိုတာဗာလေစံကြောင်ဟုတ်ရေလောင်ကန်အေးရေလောင်ကန်လို့ပြောတာလေ reservoir ဆိုတာတွေ့လားဒီပုံလေးထဲမှာတွေ့လားပုံလေးချက် slide မှာပြထားတာကိုတွေ့ရလား this in south africa africa တိုက်ကို africa တိုက်ကိုကြားဘူးလားအဘွားဟုတ်ဒီမှာနေဘယ်တိုင်းမှာရှိရလဲပြောပါအောင်မာရှာတိုက်မာရှာဆာတိုက်ရဲ့အာဖရိကတိုက်ကအရန်ပူတာအဲ့တော့ပူတာတော့မှသူ့ရဲ့အာဖရိကတိုက်မှာ south နဲ့ north ရှိရပေါ့နော် south ဆိုတာဗာလဲတောင်ဘက်ချမ်းကိုပြောတယ် south africa မှာရှိတဲ့ reservoir ကိုပြထားတယ် b figure b က this reservoir in ဘက်မှာလဲ south africa သူက water for အဲ့ဒီ reservoir ကတဲ့ဘယ်ကိုဘာအသုံးပြုလဲ supply ဆိုတာဘာလုပ်ပေးတာလဲဟုတ်ပဲအဖြည့်စည်းပေးတယ်သူတို့ကို supply water for drinking and other need to Cape Town ဆိုတာဘာလို့ပြောလဲ Cape Town ဆိုတာ South Africa ရဲ့မြို့တော် Cape Town မှာဥပမာဆိုရင်မြန်မာနိုင်ငံမြို့တော်ရန်ကုန်ဥပမာနေပြီးတော့မန္တလေးရဲ့မန္တလေးအဲ့လိုမျိုးမြို့တော်တွေရဲ့လိုအပ်ချက် other needs drinking or တောက်ဖို့ကောတခြားလိုအပ်ချက်ဥမာဆိုတောက်မယ်ချက်မယ်အဲရေချိုးမယ်သုံးမယ်အဲ့အတွက်ကိုတဲ့ Cape Town မှာရှိတယ် reservoir တဲ့ကြီးလိုက်ကြပါဦး reservoir ကြီးကဘာဖြစ်နေရလဲတောက်တွေ့အဲ့ရေတွေကဘာတွေနဲ့ဖြစ်နေလဲအဲ့ထဲမှာ mud စိန်နဲ့ mud ဆိုတာဘာလဲဆက်ပြောတယ်ဘူးဒီရှွနုံနေလေနော်ရှွနုံနေနဲ့ဖြစ်နေပြီးတော့အဲ့ဒီရေကခန်းချောက်ပြီးတော့သူတို့ဒေသကလူတွေလုံးလောက်သုံးနိုင်ပါမလားငိုင်းလုံးနာအဲအဲ့တော့သူတို့မှာကလည်း6တွေ့တယ်ဒေတာအဲ့တော့ dry pad လား water pad လား dry pad dry pad ဖြစ်တဲ့ဒါသူတို့ကအဲ့မှာရေကိုသူတို့ကစုထားတယ်စုထားတဲ့အခါမှာဒီဘက်ချမ်းမှာချက် pointer လေးထောက်တာတွေ့လားဒီဘက်ထောက်ကလေးမှာတော့ရေရှိရယ်တွေ့လားဒ
ีมาเลยสิเลยนี่ไปแล้วตัวบ้านเนี่ยสู้ไปมาเลยแป้นเนี่ยสู้ไปแล้วไปมาสู้ไหนน่ะเรามาสู้ไหนเนี่ยแคปซิตี้เราเน้ตัวไปถูกต้องมั้ยล่ะยีดั้นไหนเนี่ยแคปซิตี้เน้ตัวแล้วถึงจะเสร็จบอกมั้ย sometimes อ่ะตะคาเตียนมา rainfall level อ่ะ so low เลย rainfall จ๋าบาเลยหิมุ่ยจ๋าเนาะมุ่ยจ๋ามุ่ยมาเลยประมาณเลเวลหมดแล้วมุ่ยอ่ะเรามุ่ยเฉยๆบาเนี่ยไดน่ะเนี่ยมูยเจิงละมะหลุบอกอ่ะดิอ่ามูลิวะตาอจีญาเลยมูยเจิงบะนะละมะบะนะละมะซอไอ้ละมะซอรากเชรุเนียเยละมะမဟုတ်ဘူးเนาะဒီมาตรุอ่ะเบเนียมาเลยลွင်ทีข่าวเมียบ่เนาะกုံးโหลမျိုးไอ้มาอสาอูดิติปินดิไม่ရှိได้เนียมาบาลีโตตั้วขั่นท่าล่ะดิใต้เนี่ยเมชอปกัปเลโตตั้วပြီးတော့ท่าท่าได้ไอ้มามูยหยาละได้มูยหยาပြီးတော့ไอ้มาพี่ตั้วได้ตะละมะนะละมะตองละมะเลละมะอะห่าโอကောင်းလို့တာအဲ့တော့အဲ့ဒီ rainfall level ကဒီခွက်ထဲမှာမိုးရေချိန်လက်မအများကြီးပြည့်သွားပြီဆိုရင်မိုးရေချိန်မိုးအရမ်းရွာတာပေါ့အဲ့တော့ rainfall level ဟာ so low လို့ဆိုတာဖြစ်တာလေနေကွေနေကြနေနာနေတာ slow low so low slow မဟုတ်ဘူးကြည့်ဒီကဆက်သွားတယ်နော် so low အရမ်းကိုနေသွားတယ်တဲ့ that the reservoir is at risk of running dry နေ risk ဆိုတာမလို့တာလေใช่ครับตัวจ้ะတော့ risk ဆိုတာအန်တရယ်တွေဘာတွေရှိလာပြီဆိုရင် risk ဆိုတာ risk အကြီးယူရတယ်လို့ပြောရလी risk ဆိုတာဘာလဲကြည့်ကြည့်ကောင်းပါဟုတ်ပါအန်တရယ်ပြောခဏနားကြည့်လဲနားလို့ရတယ်တော့အချိန်မီလေးအဲအဟွာဟွာလုံးလို့ရတယ်နော်အခုဟိုဟာကိုပြောနေရအဲ့တော့အဲ it is at risk of running dry နဲ့ဘာဖြစ်နေပြီလဲခန်းချောင်းဟုတ်တယ် running ဆိုတာ running dry ဆိုတာ running ဆိုတာဘာလို့ပြောလဲဆက်ဖြစ်နေအောင်စွန့်စားရတယ်အန်တရယ်တွေဘာတွေရှိလို့ရှိရင်လေအဲသူကမှဆိုရင်အဲတားတို့တမီးတို့ကတန်တရာသွားမယ်အဲ့ဒီနေရာကဥပမာဆိုရင်တော်ရဲတော်တဲ့သွားမယ်ဆိုအဲ့ဒီမှာကြားတွေပါရှိနိုင်တယ်အဲ့ဒါဆိုလို့ရှိရင် risk ကအရေးစုံပြီးသွားတာကြားနဲ့တွေ့မယ်လို့ပြောတာလားမပြောဘူးပြောတာလားမပြောဘူးလားပြောတွေ့မယ်မတွေ့ချင်လည်းမလို့ risk ဆိုတာကအရေးစုံတာသူကဟိုဟာလုပ်ရတယ်အဲ့တော့ तू ကအတရေရှိနိုင်တာပေါ့နော် तू က running drive ကြာသွားလို့ရှိရင် तू ကဘာဖြစ်သွားမလဲခန်းချောင်းသွားနိုင်လားဆောပါကြည့်လိုက်တာနဲ့အောင်သိတယ်ဟုတ်တယ်မလားမိုးရေချိန်နဲ့ပြေးပြေးဟိုဟာဖြစ်သွားမယ်အဲ့တော့သိပြီနော်အဲ့လေသိပြီနော်အဲ့အပိုက်ကိုပြီးသွားပြီဆိုရင်နောက်ဟိုကပြောမယ်နော်အဲ့တော့ဒီဘက်မှာဟိုဟာလေးတွေဖြေခိုင်းထားတယ်အဲ့တော့နောက်တစ်ခုကကြတော့သူကအခု decision စောစောပြောသွားတယ် state of matter ဘယ်နှခုရှိလဲ3ခု solid ရယ် liquid ရယ် gas ရယ် photosynthesis လေးကို photosynthesis လေးကိုခဏကြည့်လိုက်နော်ဟိုကမပြောခင်မှာ photosynthesis လေးကိုခဏကြည့်လိုက်ရင်မှာ gases ဆိုတာဘာတွေလဲ gas ရယ်အများတန်ငွေများဆက်ချက်ကာဗွန်ဒိုင်အောက်ဆိုက်ကာဗွန်ဒိုင်အောက်ဆိုက်ကာဗွန်ဒိုင်အောက်ဆိုက်ကဘယ်ထဲမှာတွေ့ဘယ်လိုနေရာမှာတွေ့တယ်လဲပြောပြပါဦးကာဗွန်ဒိုင်အောက်ဆိုက်ပြင်နေရလားတပင်းနေတယ်ကာဗွန်ဒိုင်ဟုတ်တယ်ပြောပါမှန်တယ်ပြောပါကာဗွန်ဒိုင်အောက်ဆိုက်ကဘယ်နေရာမှာရှိနိုင်လဲကာဗွန်ဒိုင်အောက်ဆိုက်ဆိုတာကဒီလူရမဟုတ်ဟမ်ဒီလူရဒီလေးgas တွေထဲမှာရှိတယ်အဲ့ဒါ gas တွေထဲမှာရှိတာဟုတ်တယ် gas ဆိုတာ carbon dioxide carbon dioxide ဆိုတာကားနေပြီးတော့ကားတွေ engine ကနေပြီးတော့ carbon dioxide တွေထုတ်ပေးတယ်သိတယ်မလားတစ်ပင်ကနေပြီးတော့အဲ့ဒီထုတ်ပေးတဲ့ carbon dioxide ကိုတစ်ပင်ရဲ့အစာချက်တဲ့နေရာမှာ carbon dioxide ကိုသုံးတယ်ပြီးတော့သူက oxygen ကိုပြန်ပြီးတော့ထုတ်ပေးတယ် carbon dioxide ကနောက်ပြီးတော့အဲလူတွေအတောက်သမီးတို့ကရှူလိုက်ရင်ဘာကိုရှူလဲဒီမော oxygen ဘာပဲပါဝါကာဗွန်ဒိုင်အောက်ဆိုက်ကာဗွန်မိုနော့ဆိုက်အဲ့ဒါတွေပါသွားရယ်နော်အဲ့တော့ဒီထဲမှာ gases ကဒီမှာ physics တည်းပြတဲ့ point ထောက်ထားတဲ့ physics physics ဖြစ်တယ်ဆိုတာမလုပ်တာလေပလုံပလုံလေးစီတာလေပလုံပလုံလေးစီတာဒီဘူးထဲမှာရေသက်ရေဘူးထဲမှာ eliminate တဲ့ဆိုတာဥပမာဆိုရင်ရေတွေပေါ့ carbonated water လို့ခေါ်တယ်ဘယ်လိုခေါ်လဲ carbonated water ဟိုတချို့ကကြတော့carbonate outside မပါတဲ့ရေကိုကြိုက်တယ်တချို့ကတော့ငယ်တဲ့လူကတော့ carbonated water carbonated ဆိုတာ carbonate outside twin ထားတဲ့ရေဝ
ว่าดาบ่เนาะยีบ่เนาะเอ้ออชูยีเด้ดิมาดีโลฟิซิลีดิผิดตัวอ่ะอะยาตายาอวาผิดตัวอ่ะคุยไล่ลงสิบาผิดวะเลยอีกองนี้อ่ะเกสเกสเนี่ยบาเกสสิดิคาร์บอนไดออกไซด์เกสคาร์บอนไดออกไซด์ดิเอ้อเนี่ยเกสสิอ่ะเนี่ย such as carbon dioxide can also dissolve in water ไอ้เกสกับยีเด้มาบาผิดไหนเลยย่อเว้ยย่อเว้ยไหนเนี่ยเอ้ยผิดไหนเนี่ย this mean twin nine ne when you open a bottle of fizzy drink fizzy drink so you you drinking water ပြောတာလား fizzy drink ဆိုတာအချိုရည်ကိုပြောတာ fizzy ဖြစ်နေတယ်ဆိုတာအဲ့ဒီမှာဒီအပလုံစီဖြစ်နေတယ်မှာ and gas အဲ့မှာ and the gas is released ဆိုဖြစ်သွားလေအချိုရည်တွေကနေပြီးတော့အဲ့ဒီ gas တွေကထွက်သွားတယ် carbon dioxide ပါတဲ့အဲ့မှာတောက်သမီးတို့တောက်တယ်ဆိုလို့ရှိရင် gas ပလင်းပေါ့နော်အဲ့ဒီဟိုပါလဲအခုနောက်ပိုင်းကလေးလေးတောက်တယ်လေအချိုရည်တွေဟုတ်တယ်မလားအခုအချိုရည်တခုပြောပြပါဦးဘာဘာရှိလဲကိုကာကိုလာကိုကာကိုလာတို့ပက်စီတို့ဟုတ်တယ်မလားအဲ့ဒီရည်ထဲမှာကာဗွန်နိတ်တက်လောက်ထားတယ်ကာဗွန်ဒိုင်အောက်ဆိုက်သွင်းထားတယ်အဲ့ဒါကိုဖြွင့်လိုက်ပြီးချက်ချင်းတောက်ရင်တော့အဲ့ gas တွေကရင်ထဲကိုဘာဖြစ်သွားလဲခနာကိုယ်ထဲကိုဝင်ပြီးတော့အေးအေးလေးနဲ့ gas ကခနာကိုယ်ထဲမှာအကြည့်တယ်အစာအိမ်ထဲမှာ gas ကပြန့်သွားတယ်အဲ့ဆိုရင်လူတွေကကြိုက်တဲ့အရာသာဆိုကြိုက်တယ်ဒါပေမဲ့အဲ့ဒီဖြွင့်ပြီးတော့ကြာကြာထားလိုက်ရင်ဒီခနာဒီပလင်းထဲမှာ gas ကရှိသေးလားရှိရောအဲ့တော့ gas ကဘယ်ရောက်သွားလဲလေးဝေးပြီးဖြစ်သွားတယ်လေးဖြစ်သွားဆိုဘာဖြစ်သွားလဲဟုတ်ဘူးအဲ့တော့တောက်ပြီးသားရေပေါ့နော်တောက်ပြီးသားအချိုရည်ပလင်းတဝက်ထဲမှာနောက်တစ်ခါတောက်ရင်ပထမအရည်လောက် gas ရှိတာမရှိတော့ရှိတော့အရတာကလည်းနောက်တစ်မျိုးဖြစ်သွားပါတော့အဲ့ဒါဆိုရင်ဒီဘက်ချမ်းကိုဒီဘက်ချမ်းကိုဟိုပါလုပ်ပေးမယ်နော်အဲ့တော့အဲ့ဒါဆိုရင်ဒီဒီစာမျက်နှာရဲ့ဟိုပါဘောအပေါ်စာပိုက်၃ပိုက်ရဲ့ဖိုတို၃ခုစလုံးရဲ့ကိုနားမလည်တာရှိလားအဲ့ဒါဟမ်ပြောပြပါဦးအပေါ်စာပိုက်၃ပိုက်ကိုတားတော့တမီးတို့ပြန်ဖတ်ရင်ရမလားအဲ့ထဲမှာမသိတဲ့ terms and terminology မသိတဲ့စလုံးပါလား reply နဲ့ပြန်ကြပါဦးပြလားပါလားဟုတ်ဝိုင်းမှာ speaker လေးဟိုဟာဖွင့်လို့ရတယ်ဖွင့်ပြီးပြောလို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အဲ့ဒါဆိုရင်ဘေးဘက်က1 2 3 4ဆိုတဲ့question လေးတွေဖြေမယ်အဲ့တော့ဘာရေးထားလဲ question ကပေးထားတယ်နံပါတ်1ဖတ်မယ်နော်နံပါတ်1 give အဲ့သွားလို့ရလားသွားလို့ရလားအဲ့ရသွားမလားရောက်ပြီလေပင်မနေကြပြီ ਨੇ တူတယ်ပြောကြပါအောင်ဟုတ်ရောက်ပါတယ်ရောက်ပါတယ်ရောက်ပါတယ်speaker လေးလည်းဖွင့်လို့ရရယ်เนาะဘေးနားကဘာမှပြဿနာမရှိဘူးဒီချက်အနေနဲ့သူကပြောတယ် give an example of a solid liquid and gas ကဲ example တစ်ခုပြပါတဲ့ solid liquid and gas solid solid ဒါပါဘာစစပြောတယ်လေဒီချက်ပြောတယ် three state of matter က solid liquid ရဲ့ gas ရဲ့လေ solid ကဘာဖြစ်နိုင်လဲအဆိုင်ခဲအဆိုင်ခဲဒီအဆိုင်ခဲနမူနာတစ်ခုပြပါတဲ့အဆိုင်ခဲနေနဲ့သားတို့သားတို့တမီးတို့ဘာပြကြလဲဆက်ဆက်အဲ့ဒါဆက်ဆက် best sugar okay ဘာပြ okay ဟမ်ကဲတာပေါ်တယ်solid ကSolid liquid gas ကိုပြပါဆိုရင်ပြလို့ရလား Okay. Solid gas ကအဲဒီ rock or your ice. ရပါကြားမကြားရလားခုနပြောကြားကြားလေပြောတမီးတို့ပြောပါ solid ကစမ်းစေရဲ့ rock ရေခဲ ice ရေခဲကို solid လို့ခေါ်လို့ရတယ် ice man နဲ့
นั่นคือว่าบาลีเชียบเดียวเลยดามาเจ้าใช่ใช่ใช่เกเรอ๋อเป็นสลโอเคแม่เนี่ยอีเรซ่าเขียนนี่คุณก็เลื่อนเลยนี่ยี่รูสี่รูยี่รูสี่เอาเดี๋ยวมาโอเคนี่คุณก็จะแอลกอฮอล์แอลกอฮอล์เลยลิควิดไปอะไรเลยลิควิดไปแก๊สก็บาเลยแก๊สก็สูดเอาเดี๋ยวเลยออกซิเจนคาร์บอนไดออกไซด์ออกไซด์ลีเดมาบาร์เรนไนโตรเจนลูกยามละโอเคเอ้อนอกจากว่าจะรอบีแพทลูกยามละโอเคเอายาวไปสิยาวเชื่อจะดีขึ้นWhat? Despite how you catch one of the images which we saw in the internet. No, get the nice email. Oh my god. ยังไม่เนาะเอ้อแล้วนอกตัวคู่อ่ะนอกตัวคู่อ่ะ describe how you can tell the difference how you can tell the difference between solid and liquid and gas เอ้อแล้วอะบลูပြောมั้ย solid liquid gas တွေထဲမှာရှိတယ်กว่าช้าတဲ့ဥစ္စာတွေပြောပါတဲ့So like a side share to a pondering device. Like a guy, a year to a pondering to a kind of limit. I was like a kind of guy. I'm just that's such a so yeah. And with them, you were a the most solid on number two, you need number two. So with them, you were man, and now they are blue beards in the lane.หลูပြောချင်သေးလေဟောပါပွိုင်းแชร์ไปချင်လို့ပြင်နေတာခဏလေးပါပွိုင်းကပြန်မထွက်လာသေးလို့အဲ့တော့ပြောချင်တဲ့အထိပ္ပယ်ကစောစောအမှန်နေဟိုမှာသမီးတယောက်ရေးွားပြောွားတယ်အဲ့တော့ solid နဲ့ liquid နဲ့ gas နဲ့ရှိရယ် solid ဆိုတာကသူကโอ้ตู่มา message ซิ message ဆိုတာ तू อ่ะไก่ลุ่ตွယ်လို့ရတယ် liquid ก็จ้ะတော့ तू อ่ะ flow ဖြစ်တယ်ပြမယ် solid ก็บ่ရှိလေ message ไก่တွေ message ဒုတယ်ရှိတယ်ပေါ့เนาะ message ဆိုတာ तू มาดุတယ်ရှိတယ် solid ก็ तू มาအဆိုင်ခဲအရာဝတ္ထုရှိတယ် तू อ่ะဟိုဟာ rigid ဖြစ်တယ် hard ဖြစ်တယ်ไก่တွယ်လို့ရတယ် hand ဟိုဟာပေါ့လုံလို့ရဟိုဟာไก่တွယ်လို့ရတယ် liquid ก็จ้ะတော့ तू อ่ะ flow ဖြစ်တယ် gas ก็จ้ะတော့gas ကဆော့ဆော့ဆက်လုံးနေထဲမှာပါသွား liberated ဖြစ်တယ်ဆိုတာသိလား release ဖြစ်သွားတယ်လို့ liberated ဖြစ်တယ်ဆိုသူပြောတာတွေ့လားမကြားရဘူးဘလူပါပြောနေရတယ်ပြောနည်းနည်းလေးကြက်ကြဲပြောအဲ့တော့ solid liquid နဲ့ဟိုဟာ gas တွေဘယ်လိုကွာွားလဲဆိုတာကိုအဲဒီဆရာက power point လောက်ထားတာတော့ရှိရဲ့အဲ့ဒါကိုအဲ့သမီးတို့ပေးလိုက်လို့ရှင်တော့ရတယ်အဲ့တော့သူ့မှာက solid မှာကြတော့ solid ဆိုတာကအဆိုင်ခဲတွေကသူ့မှာအဟိုဟာကင်လို့တွေ့လို့ရတယ် liquid ကကြတော့သူ့ကိုကင်ဟိုဟာ hand လုပ်လို့မရဘောနော်ထိဟိုဟာဖြစ်ဟိုဟာသူက flow ဖြစ်တယ် flow ဆိုတာဘာလို့တာလဲflow ဖြစ်တယ်ဆိုတာမလုပ်တာပြန်ပြုတ်ကြ flow ဆိုတာစစ်စစ်ဟိုပါဗောအ
มียีดีมาพี่แหล่งเงี้ยนว่าตีอย่างยีมีอย่างนี่เดือนนี้ยาวซีซันอ่ะเอซีซันไหนสุดตัวตัวมายีดีมีอย่างนี่นี่ยาวซีซันไหนฟลูพี่เดี๋ยวบอกเนาะอะไรมีอยู่เปล่าเนาะอะไรของพี่นั่นตะคุกอ่ะไอ้ล่ะส่วนแก๊สก็จ้ารอแก๊สก็ตู้โหว่าโหลแพนแก๊สโกแก๊สโกบาเน่เทลุยาเลยแก๊สโกเปียวๆบาลิควิดอ่ะคลิปมาก็อะคูเปียวๆมั้ยเนาะซอลิดมาก็ตู้อ่ะอไซน์แค่ผิดแต่ตัวตู้มาเชฟผิดเลยเชฟจ๋าบาปုံตะแดนบ่อะแล้วตู้มาส่วนจောက်แค่สู่เลยจောက်แค่มาตู้อ่ะจောက်แค่เชฟผิดเลยเบลูสู่รู้สิบาผิดเลยโอเวอร์เชฟผิดเลยเฮลโลนี่ဆိုလဲရှိတ်ရှိတယ်ဆော့လစ်ကရှိတ်ရှိတယ်เนาะလီကွစ်ကကြတော့လီကွစ်မှာရှိတ်ရှိလားမရှိလားမရှိဘူးဒါဖြစ်လို့လေသူ့ဥပမာဆိုရင်ဖန်ခွက်ထဲမှာရှိလို့ရှိရင်ဖန်ခွက်အတိုင်းနေမယ်ပလင်းထဲမှာထည့်ရင်ဘာအတိုင်းနေမှာလဲနေနိုင်တယ်အဲ့ဒါကြတော့လီကွစ်က flow ဖြစ်တဲ့အတွက်ကြောင့်သူ့မှာကတိကျတယ်အိတ်မရှိဘူးပေါ့เนาะ gases တွေ gases တွေကြတော့ gas ကကြတော့တစ်ချိန်လုံးပါသူကအဲ gas ကဘာဖြစ်နေ light ဖြစ်တယ် light energy စီ light သွားဘာလို့တာလဲပေါ့ပေါ့ပါတယ်ပေါ့ပါပြီးတော့ gas တွေကို gas တွေကိုဘာနဲ့ဖမ်းရမလဲ gas တွေကို gas ကို gas ကို gas ရှိကြအောင်တားတော့သမီးတို့ဘာနဲ့တိလဲပြပြမအောင်အဲ cylinder လေတိလား cylinder တိလားဟိုဟာပေါ့ကားတွေမှာလဲလေ cylinder နဲ့မောင်းနေအိမ်မှာထမင်းနေဟင်းနေချက်လို့ရှိရင်လေအဲ cylinder shape ပုံစံလေး cylinder အိုးလေးထဲမှာလေ gas ကိုဘာလုပ်ထည့်တာထည့်တာထည့်တာ gas ကိုထည့်ထားပြီး gas ကိုပြီးလို့ရှိရင်သူက compress compress ဆိုတာဘာလို့ဒါလဲ heat heat အဲဖိနှိပ်ထားတယ် compress ဆိုတာ gas ကိုဖိနှိပ်လိုက်လို့ရှိရင်သူက gas ကနေပြီးတော့သူကအရေအခြေအနေနဲ့အဲ့အိုးထဲမှာရှိတယ် gas ကိုဖမ်းရတာကြာရင်ခက်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးအလေးပလင်းလွတ်တစ်လုံးထဲမှာအာပလင်းလွတ်တစ်လုံးထဲမှာသူ့ကိုအဖုံးဖုံးလိုက်ပလင်းလွတ်ထဲမှာဘာရှိမလဲလေရှိတယ်အဲ့လေတွေရှိမယ်လေထဲမှာကအောက်ဆီဂျင်နဲ့နိုက်ထရိုဂျင်တို့ရှိတယ်ဗောအဲ့လိုကိုလိုဂျင်နဲ့ gas ကိုလဲစုဂျင်နဲ့ဆိုစုဂျင်နဲ့ဟောပါဗောအခုဆိုရင်ဟို gas cylinder လိုမျိုးဖန်နဲ့ cylinder လိုမျိုးအဲ့ဒါမျိုးထဲမှာသွားစုမှာ gas ကရှိတာဗောနော်နံပါတ်1ကနံပါတ်2ကိုပြောမယ်နော်အဲနံပါတ်1ကိုဖြည့်တတ်မလားဖြည့်တတ်မလားကျန်နောက်မှာ power point ဟိုပါပြန်ရှယ်ပေးမယ်အခုဒီနံပါတ်1ကိုမသိတာဘယ်လိုရှိလဲ 1A နဲ့ B ဒီ energy မသိတာဘယ်လိုရှိလဲပြပြပါဦးတင် energy မသိတာဘယ်လိုရှိလဲမရှိပါဘူးရှင်မရှိဘူးရှင်လဲမရှိဘူးเนาะအဲ solid ကိုလဲ solid example ပေးလို့ရတယ် gravel တို့ပြရမလား sand တို့တဲတို့ဆော့ဆော့ pencil လဲပြောလို့ရတယ်ပြီးလို့ရှိရင်ရေခဲလည်းပြောလို့ရတယ်ကြိုက်တာပြောလို့ရတယ်အဲ့တော့အဓိကတော့သူတို့ပေးထားတယ် gravel တို့ sand တို့ပြီးအကုန်လုံးပေးလို့ရတယ် liquid နေနဲ့ကြတော့ water ရေးလို့ရတယ်ပြီးလို့ရှိရင်အဲ wine ဆိုတာသိတယ်မလား wine ဆိုဟိုပါပေါ့စားတဲ့စီကိုလည်း wine လို့ခေါ်တယ်လို့မျိုးဓာတ်စီတွေရေနံစီတွေကို gasoline ရေနံစီတွေကိုလည်း wine လို့ခေါ်တယ်နော် oil wine နောက်တစ်ခုကကြတော့ gas အနေနဲ့ကြတော့ carbon dioxide ဖြစ်မယ် nitrogen and nitrogen ရှိမယ် oxygen ရှိမယ်သိပြီเนาะဟုတ်သိတယ်အဲ့ဒါလေးနောက်တစ်ခုကကြတော့ different way မှာဆိုလဲ solid မှာကြတော့သူ့မှာကတိကျတဲ့ shape ရှိတယ်ပုံတန်ရှိတယ်ပြီးလို့ရှိရင်သူ့မှာ masses အရာဝတ္ထုဟိုပါပေါ့ဟိုအဆိုင်ခဲရှိတယ် liquid ကကြတော့ flow ဖြစ်တယ်သူကကြတော့သူ့မှာတိကျတဲ့ပုံတန် shape မရှိဘူးပေါ့เนาะသူ့ကိုဘယ်ထက်ထဲတဲ့ပုံစံအတိုင်းသူကပြောင်းနေတယ် gas ကကြတော့ liberated ဖြစ်တယ်liberated ဖြစ်တယ် light ဖြစ်တယ် light ဆိုတာဘာလို့တာလဲပေါ်ပါပြီးတော့သူ့ကိုမနှဲဟွာတယ်နံပါတ်1သွားမယ်နံပါတ1သွားလို့ရမယ်เนาะ a sample of water is collected from a string ဆိုပါလေစောစောပြောရ string ဆိုပါလေဟုတ်ကြောင်းဟဲ့ဟင်ကြောင်းအဲစမ်းကြောင်းတွေကစမ်းကြောင်းတစ်ခုကနေပြီးတော့ရေတစ်ခုကိုဘာလုပ်လဲရမလဲအာယူလိုက်နံပါတ် sample of water ဆိုတာပါလေ sample of waterဝါဒအကပ်ပဝါဒစားပါလေစမ်ပုံဥပမာစားပါလေနာနမူနာအကပ်ပဝါဒစားဟုတ်တယ်ရေ a sample of water စားရေနမူနာအကပ်ပဝါဒစားရေတခွက် a sample of water စားနမူနာရေပေါ့နမူနာရေကောက်လာခဲ့ပဲတဲ့ is collect ဆိုကောက်လိုက်ပါတဲ့ from a string နဲ့
suggest ว่าบาลูกใครนั่นเลยเช็ดตัวบาลว่าบาลูกใครนั่นอันนี้ล่ะ suggest ส่วนนี้ใครนี่ discuss to suggest ตัวว่าบาลูกใครนั่นอืมนี่ครับนี่ไงบาลูกใครนั่นแจ้งพี่ว่าเออจะสอบอยู่ว่าอาจารย์พี่ว่า suggest ลงใครนะแล้ว suggest how you would spread out how you would spread out each of the following from the water แล้ว suggest ว่าเออมีอาจารย์พี่มีซวยนุ้ยพี่ก็เปล่าว่าเลย how you would มีบลูลงเลย spread out each of the following from the water ยี่เรามาปาลาเลย a gravel ชอบอะไรจัสเล็กก็ตัวเบลล่าเลยจับสุดเก๋ now B อะบาเลย send S A N D send ตัวบาเลยเต้เออเต้ดิยเต้ดิเกดิโก้เลยเต้ดิเกดิโก้เลยตาวตมีดูว่าฉันสัญญาตุกุกะก็น้ำมาชีเลยสัญญาตุกุกะ extreme ส่วนสัญญาตุกุกะยิวเข้าไหลบาเลยก็เล่นลูกไหลบาเลยปีลูกชีเนี่ยไอ้ก็เล่นลูกชาเลย sample ส่วนว่าได้ไอ้นมูนายีเรียนี่บีร้อเลยมีบลูมิว how you would spray เดี๋ยวมีบลูมิวคว้าจามเลยสุราโก้เลยไอ้เทมาปาลาเร่เกดิเตดิบลูคว้าจามเลยสุราโก้เลย suggest ลูกบ้าเร่ไอ้เกดิอยากเบียวบ้างบลูเบียวบลูเบียวเลยบลูลูกเลยกางสิงกางสิงสักตัวที่เชื่อรู้ตีเนี่ยกางสิงอ่ะบ้าเลยกางสิงเลยเบียวเบียวบ้าMixers and separation เออแล้วเบียวสุราตู้บ้าลูกใครน่ะเลย separate สุราบ้าลูกใครน่ะเลย separate สุราบ้าลูกใครน่ะเลยคว้าจามใคร separationก็ว่า separation เนี่ยองศาเว้ separation ส่วน now separate ส่วนก็ above เนาะ you would separate กัน means ทำอะไร separation ส่วนของสิ่งตัวนี้แล้วเงี้ยรู้ก่ะแต่รู้เงี้ยรู้อ่ะ sign เคลาดีกว่าเปล่าป่ะ sign เค solid solid solidไอ้ solid เนี่ยตัวไอ้ sand เนี่ยยีเนี่ย liquid เนี่ยย้อนนี่ล่ะไม่ย้อนนี่ล่ะไม่ย้อนย้อนนี่ mix เป็นนี่แหละ mix เป็นนี่แหละไอ้ mix เป็นนี่แหละหากูคือบาลูชินา separation ลูชินาบาลูชินาเลย separation ลูชินาคัดลูชินาแล้วคัดลูชินาส่วนนี้ไอ้ที่ sand เนี่ยยีกูคัดลาบีแล้วตู้กูบาลูไลน์มั้ย separation ลูไหมสุรา separation ลูไหมตัวต่างตู้กูบาลูไลน์มั้ย fader จ้ะยีซิดีล่ะยีซิมีมูล่ะครับเอ้ยีซิซิอยู่ไล่มาตู้เฟดาลงมาสกาสกาสว่าอังกฤษโหลสกาโหสกรีนโหล S R E N สกรีนจ้ะอะเนี่ยซิไล่มาซิไล่ได้อาคามาไอ้ดิซิได้สกาอะปอกดียีซิโหลမျိုးใส่နေတယ်ဆိုရင်ไอ้ดิยีซิပေါ်มาบ้าแจงแกมလဲจอกเนี่ยเตเอสกราฟเนี่ยออลิဖြစ်တယ်ပစ္စည်းပေါ့ไอ้เตโหลเกโหลอ่ะแจงแกมเลยအဲ့တော့သူစကားကစကားကနည်းနည်းကျဲသွားတယ်ဆိုရင်စကားထက် solid ဖြစ်တဲ့ sand က sand တဲကသေးနေတယ်ဆိုရင်စကားကိုဖောက်ပြီးတော့သူကဘယ်တဲ့ကိုပြန်ရောက်သွားမလဲလေးပြန်ရောက်လာအဲ့တော့ကို separation လုပ်မဲ့ရင်ရဲမှာပါမဲ့ပစ္စည်းပေါ်မှာမူတည်ပြီးတော့ခွဲထုတ်ရမယ် screening လုပ်ရမယ် separation လုပ်ရမယ်ပစ္စည်း material ကိုရွေးရမယ်အဲ့တော့ရေစစ်ထဲမှာဆိုရင်เตโกเกลิยอจังแกมิตีบิเนาะซันยอกราเบลยอจังแกมิตู้โหบาลุไลดาแลอังกฤษโหลซูยิงอะรอเฟเดอร์ลุออกมาเลยโหลบอกอ่ะเฟเดอร์ F I L T อ่ะยีดาเมเนาะ F I T E R I N G เฟเดอริงตีล่ะบาลุไคน่ะแลเฟเดอริงfader ลงไข่น่ะ fader ลงอ่ะมั้ย fader ลงชิอาเพตู้โอ separation ลงไล่ตาเว้ยตรุ๊ดิย้อนနေတဲ့ဟာကိုခွဲထုတ်လိုက်တာပဲတကယ်လုံးဝမဲ့ process ကဘာလုပ်တာလဲ fadering လုပ်တယ်ဒါမှမဟုတ်လို့ရှိရင်တစ်ခါတလေဆိုရင်အနေထိုင်လိုက်တယ်အနေထိုင်လိုက်ရင်ရေရပါအဲ့အနေကနေတဲ့ပစ္စည်းကဘယ်ကိုရောက်သွားမလဲအောက်ကိုရောက်သွားမယ်လေသိလားရေရဲ့အောက်ကို settle ဖြစ်သွားမယ်အနေထိုင်သွားမယ်ပြီးပြီเนาะအဲ့ဒါဆိုရင် filtering လုပ်လိုက်တယ် filtering လုပ်လိုက်လို့ရှိရင်ဒီမှာအပေါ်မှာအဲ့ screen ရဲ့စကားရဲ့ရေစစ် filter လုပ်တဲ့ filtering material အပေါ်မှာမလိုချင်တဲ့ဘာတွေလဲ sand တွေ gravel
จงเอ็มเลยโอเคเนาะเรายาบีละยาบดีราบาชีเลยนั่นมันเนี่ยพี่โอบายานั่นมันเนี่ยพี่โอบาบยอมเลยเฟเดอริงลงไหมเฟเดอร์ลงเอฟไอเอสอะไรนี่เฟเดอริงลงไหมเฟเดอริงลงแล้วที่อาบีบาลูบีอาพี่ตามเลยสเปรย์ลงบีเนาะเออทีบีเนาะเออสุดที่น้องนั่นมันตรงกูยอมไหมนั่นมันตรงเออนั่นมันไม่ยากละซีบีละOh, yes, so, that, that. Oh, hey, this is a, this is a, I'm on the cool beam, I'm on the cool, I'm on the cool. Hey, I'm on the cool, this is a, try and join, look at, try and join, so, by, look at, look. Two. Eh? Take it, how about, I'm on, two, how about, yeah, take it, how about, and all, try and join, look at it, I'm on the cool, I'm on the cool, I'm on the cool.ตะคู่ว่าซาตะคู่ว่าตะจาเบยฮะลงไล่ได้เฉยมาไม่ตีรออูซาเนี่ยตะจาเบยฮะซาเบยฮะตะจาแล้วสอไม่ตีรออะบลูลงจามั้ยอะบลูลงจามั้ยเปียบๆอ่ะอะเซปเรชั่นลงมั้ยเสียยี้ดิเสียมายี้ดิสรอกอะบาลงเลยอะตะเอ่อแลตะผัดแท้มาไกลหาได้สักกูอภิวาตินหาได้อหม่งกะบามันไม่ตีรออูดิเบ้แลแท้มาแท้หาได้อหม่งลงท่าดารอ2ขวดกะซาเนี่ยตะจาโอลงท่าดาบ่อะบลูลงจิมั้ยhit by you เอมะลีชาเนตูจีจาชาเนตูจีจาเคมิสิไซเทฟิกสิเคมิสิไซเทฟิกเดียชาเนตูจีโลแลมะยาบูบาผิดโลแลซอรอไอ้ดิซับสแตนซ์ซออะยาวัตถุไดมาตู้เยพรอพเพอร์ตี้ซอเรกงตัตติชิเยဟုတ်တယ်မလားလူတိုင်းမှာလဲသူ့ရဲ့ဟိုဟာဗောအိုင်ဟိုဟာပရော်ပတီးဆိုကงตัตติရှိတယ်သူတို့မှာကာရက်တာရစ်စတစ်တွေရှိတယ်အဲ့လိုမျိုးဆိုရင်အဲ့အမုံနှစ်ခုဟာအမဆိုဆိုင်ယာနိုက်တို့ဘာလို့ဆိုလို့ရှိရင်သူတို့အဖြူအောင်မှုတ်မယ်အဲ့ဒါကြီးကိုတွားပြီးတော့တွေ့ကြည့်တယ်ဆိုင်နဲ့ကဆိုင်ဘာဖြစ်လဲဆိုင်နဲ့ဆိုင်ဘာဖြစ်လဲသိတယ်လေစိန်ဆိုင်ရင်လည်းဘာဖြစ်လဲစိန်ဆိုင်ရင်လည်းသိတယ်လို့ပြောတာလေစိန်နဲ့တံမြာသီးနဲ့ဆိုင်သိတယ်ဆိုတော့အဲ့အမုံနှစ်ခုကဘလို့ခွဲမလဲဆိုတော့စားသည်ဘယ်ရရလဲအခုစောစောဟာနဲ့ဆက်ဆက်ပြီးပြောရဲစားဘယ်ရရလဲစားဘယ်ရရလဲနည်းနည်းလေးဘလို့လုပ်ပြီးရတာလဲนีแลမျိုးရနီလန်းရကော့စ်ကိုပြန်ရှာရမယ်ပင်လယ်တွေကရေတဲ့ပင်လယ်တွေကသွားပြီးခတ်လိုက်ကြဟောပါဘူးဘယ်လိုစားတွေသွားတူးလိုက်ကြဘယ်လိုလုပ်လိုက်တာနီလန်းလိုက်တာနီလန်းတာချက်တယ်အခုပြလိုက်တယ်အဲ့တော့ပြောနေတဲ့အိပဲစီဝါတာဆိုတာပင်လယ်ရေပင်လယ်ရေထဲမှာရှိနေတဲ့စားကိုตัวนี่ล้างลงสิอุบมายังปูได้เดต้าบ่เนาะ dry season มาဆိုရင်เนาะနေปูได้ညမှာဆိုရင်เนาะနေล้างซ้าကိုရတယ်နေမปูဘူးမိုးရာသီมาဆိုရင်သူ့ကိုဘာနဲ့ပေးရတယ်အပူပေးရတယ်စာနေล้างซ้าအပြင်ကိုချက်စာသူ့ကိုအိုးထဲมาထည့်ပြီးတော့အောက်ကနေအပူပေးလိုက်လို့ရှင်စာอ่ะဘာဖြစ်ွားလဲရေတွေอ่ะဘာဖြစ်ွားလဲဟုတ်ပါอืมအဲ့ဝိတ်ွားပြီးတော့ဘာကြံခဲ့လဲစာပဲကြံစားရည်ကြံခဲ့တယ်လေဟုတ်တယ်မလားစားရည်ကြံခဲ့တယ်အစားကိုအဲ့တော့တိပြီအပူပေးရင်စားကပျော်သွားလားအခဲဖြစ်လားအဲတကြားဘယ်ရရလဲပြောပြပါအောင်တကြားဘယ်ရရလဲအာတကြားရတယ်ဟုတ်တယ်ကျေအဲကျောင်းဘလို့လုပ်ပြီးတကြားရတာလဲပြောပြပါအောင်အာချိန်ပြီးတော့ချိန်ပြီးတော့ချဲ့တော့ဘာရကျန်ကျိတ်လိုက်တော့အေးရအေးရနေတကြားဆိုတော့ liquid ဟို solid ကိုသွားမယ်ဟုတ်တယ်မလားအဲ့တော့တစ်ချက်ပြပြမယ် sugar ဒီဘယ်ကသူ့ရဲ့ root cause source ကဘယ်ကလာလဲအေးရနေပြီးတော့ solid ကိုသွားတယ်စားဒီဘယ်ကနေဘယ်ကိုသွားမလဲအေးရနေ solid အေးရနေ solid ကိုသွားတယ်နှစ်ခုစလုံးအတူတူပဲเนาะအေးရနေ solid သွားတယ်အဲ့တော့စားကိုအပူပေးလိုက်လို့ရှိရင်စားတွေကဘာဖြစ်မှာအေးပြောမလားအခဲဖြစ်မလားအေးပြောအခဲဖြစ်မှာအခဲဖြစ်မယ်တကြားကိုအပူပေးလိုက်ရင်ဘာဖြစ်မလဲအေးပြောမှာအဲအဲ့တော့အခုကိုအဲ့ဒီပစ္စည်းနှစ်ခုကိုအောက်ကနေဘာလုပ်ပေးကြည့်ရမှာလဲအပူပေးကြည့်ရမှာအပူပေးအဲတစ်ခုကတကြားမုံကဘာဖြစ်သွားမလဲအေးပြောนี่ผิดตามเลยဒီဘက်ကစားကပူလေ तू อ่ะဘာဖြစ်မလဲ crystallize ဖြစ်မလဲ recrystallization ပေါ့เนาะအဲ့တော့အိမ်နေမှာဆိုလို့ရှိရင်လေတအားသမီးတို့ကတော့ငယ်တော့မသိဘူးစားတွေကငိုတယ်လို့ပြောစားအရေးပြောတာမိုးရာသီရောက်လို့ရှိရင်လေအိမ်ကအဖေတွေမိန်းကလေးမေးကြည့်စားကငိုတယ်လို့ပြောတယ်ငိုတယ်ဆိုတာအင်္ဂလိပ်လိုဘယ်လိုခေါ်တာလဲပါဇက်မြန်မာလိုခေါ်လို့ငိုတယ်တကယ်ငိုတာလားစားဟုတ်ဟုတ်
อายีပြောတာကိုပြောတာ hygroscopy ဖြစ်တာကွာ hygroscopy ဆိုသူ့ထဲမှာရေတွေပါွားတာပေါ့เนาะစားအခဲအနေနဲ့ရှိတော့ဘူးပေါ့เนาะအဲ့တော့ तू อ่ะအခုပြောခြင်းတဲ့အိပဲစီဝါတာတွေကနေပြီးတော့အဲမှာစားတွေပြောနေတယ်တဲ့သူကပြောထားတယ်အဲ့ဒီပစ္စည်းတွေကဘာတွေလဲ such as salt ဆိုပြီးထားတယ်ပြောထားတယ် salt ဆိုပါလေစားအဲ့တော့နံပါတ် A ပထမပေးထားတာเนาะ sea water is a solution ပင်လယ်ရေဟာတဲ့အရေဖြစ်တယ်တဲ့ solution to water အရေတစ်ခုဖြစ်တယ်တဲ့ and the solution water and dissolved substance အဲ့ဒီပင်လယ်ရေထဲမှာအရာဝတ္ထုတွေပျော်ဝင်နေတယ်တဲ့အရာဝတ္ထုတွေပျော်ဝင်နေတာစားလိုမျိုးအရာဝတ္ထုတွေစားမဟုတ်တဲ့တခြားပစ္စည်းတွေလည်းပျော်ဝင်နေတယ်တဲ့အဲ့ဒါexplain what solution solution ဆိုတာဘာလဲတဲ့သောစာပြောမယ်เนาะ solution ဆိုတာsolvent ဆိုတာကပျော်ရည် solution ဆိုတာကဒီပစ္စည်းဒီရေထဲမှာ water ရေထဲမှာ material တစ်ခု substance တစ်ခုပျော်ဝင်နေပြီဆိုလို့ရှိရင်အဲ့ဒါကို solution လို့ခေါ်တယ် substance အရာဝတ္ထုတစ်ခုကိုသူ့ကိုသွားဖြော်ထားလို့ရှိရင် solution ဆိုတာဗမာလိုကဖြော်ရည်လို့ခေါ်ထားတယ် solution ဆိုတာကဒီရေရိုးရိုးရိုးရည်ဖြစ်ဖြစ်ကြိုက်တဲ့ရေတစ်ခုရေနွေးဖြစ်ဖြစ်တခြားပစ္စည်းဖြစ်ဖြစ်အဲ့ထဲမှာသွားပြီးတော့material တစ်ခုပေါ့เนาะဥပမာဆိုစားဆိုစားသွားဖြော်မယ်တကြားရည်ကိုလည်း solution လို့ခေါ်ရယ်ကိုလည်း solution လို့ခေါ် solution ဆိုတာဒီထဲမှာပစ္စည်းကဘာဖြစ်နေပြီလဲပျော်ဝင်နေပြီပျော်ဝင်နေပြီပျော်ဝင်နေတဲ့ပစ္စည်းကို solution လို့ခေါ်တယ်เนาะသိပြီเนาะနောက်တစ်ခုက b ကdescribe how you would spray the b ပြောမယ် how you would spray spray thesSubstance from seawater. And so I'll tell you about how you would separate the dissolved substance from seawater. Seawater, then, ma, if you want to separate it, you can separate it. So I'll tell you about seawater. What do you mean? Seawater. I'll tell you about seawater.impurity salt ပါနေတယ်အဲ့ဒီဟာကိုမှပြန်ပြီးတော့တန့်စင်လိုက်တော့မှအိမ်သုံးစားဒါပေမဲ့ salt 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 ဆိုတာကအိမ်သုံးစားကိုကကြတော့ table salt လို့ပြောရအောင်နော် SALT salt ဆိုတာ chemical ထဲမှာပါတဲ့ဟိုပျော်ဝင်စားပစ္စည်းအကုန်လုံးကိုပြောရအောင်နော် A ဖြေတယ်မလား A ဖြေတယ်မလား solution ဆိုတာကဒီရေထဲမှာ solute ဆိုတဲ့ပစ္စည်းထဲမှာဆော့အော်ပါပေါ့ဆလုဆိုတဲ့ပစ္စည်းတခုဆလုဆိုတော့စားဖြစ်ဖြစ်တခြားဖြစ်ဖြစ်ဆလုကဆော့ဘန့်ထဲမှာ SOLV ရဲ့နီဆော့ဘန့်ဆိုတဲ့ရေထဲမှာဆလုဒီဆော့ဘန့်ထဲမှာပျော်ဝင်နေရင်ဘာရလာမလဲဘာရလာမလဲဒါဘာရလာမလဲ solution solution ရမယ်ဆော့ဘန့်ဆိုတာအဲ့တော့ရေကိုတော့မှဘာလို့ခေါ်လဲ universal solvent ဆိုရေရအလုံးထဲမှာuniversal ဆိုတာတကဘာလုံးကသုံးတဲ့ universal solvent solvent ရေထဲမှာဗိုက်ပစ္စည်းမဆိုလာပြီးတော့လာပျော်နိုင်တယ် universal solvent ဆိုတာ तू ကပျော်ဝင်မှုအကောင်းဆုံးရေနွေးထဲမှာပျော်နိုင်တယ်လို့ရေနွေးကိုဘာလို့ခေါ်လဲ boiling water steam water အဲ့လိုမျိုးပဲပေါ့နော်အဲ့ရောအဲ solvent ထဲမှာဆလုပျော်ဝင်လို့ရှိရင်ဘာရမလဲ solution ရမယ်နော်နောက်တစ်ခုကကြတော့အဲ့ဒီ sea water ကိုခွဲထုတ်နိုင်ခြင်းနဲ့ဆိုရင်အရင်ဆုံး filtering လုပ်လို့ရတယ် filter ဆိုတော့ဟိုဟာ solid material တွေ solid material တွေပေါ့နော် floating ဖြစ်နေတဲ့ဥမာသဲတွေခဲတွေအကုန်လုံးအဲ့ဒါတွေကတော့ filter လုပ်လို့ရတယ်ဒါပေမဲ့အဲ့ဒီမှာအခုမေးတာက dissolve ဖြစ်နေတဲ့ substrate ဆောဆောပြောတဲ့ gravel တို့ sand တို့က dissolve ဖြစ်နေတာလား dissolve မဖြစ်နေတာလား dissolve ဖြစ်အဲ့ဒါ dissolve မဖြစ်ဘူးအခုခုမေးတဲ့မေးခွန်းက dissolve ဖြစ်နေတဲ့ substrate ကိုဘာလုပ်မလဲဆိုရင်မီးဘူးတိုက်ရတယ်မီးဘူးတိုက်တယ်ဆိုရင် heat ပေးတာဘာပေးတာလဲ
ปูไปไล่เด้ขี้อปูไต่ไล่เด้ขี้ลุกไล่เด้สออกว่านี่มีเนี่ยอปูไต่ไล่เด้สุยิง तू ว่าบาตะคู่ยาวามั้ย energy ยาวามั้ย तू ยาวามั้ย energy โกตามั้ย energy โลขอเด้บา energy แลตามั้ยไอ้เนี่ย तू ที่บายาวามั้ยอปูซ้วยยาวามั้ยตามั้ย energy ยาวามั้ย तू โกบาลุกไล่มั้ยdissolve ဖြစ်နေတဲ့ subset นี่ ప్రథమ တော့ మే တာက dissolve လား and dissolve လား dissolve ప్రథమ စချင်း gravel တို့ sand တို့က dissolve လား and dissolve လား and dissolve and dissolve and dissolve ကိုဘာလုပ်လိုက်မလဲ filter လုပ်လိုက်မလဲ filter လုပ်ပြီးတော့ကျန်နေတဲ့ dissolve ဆိုတာသူနဲ့သူနဲ့ကလုံးဝ when mix mix ဖြစ်သွားတာ when mix ဆိုလုံးဝသူ့ထဲမှာပျော်ဝင်နေတဲ့ဟာကြလို့ရှင်သူ့ကိုခွဲထုတ်ချင်တယ်ဆိုရင်ခင်အပူပေးရမယ်အပူပေးလိုက်တယ်အပူပေးလိုက်လို့ရှင် तू ကဘာရအောင်မလဲ energy ရအောင်မလဲဘာ energy ရမလဲတာမယ် energy ရအောင်မလဲအဲ့ဒီရလားအဲ့တော့နံပါတ်3ဖြည့်တတ်မလားပိုတီချက်ပြန်ဖြည့်ထားတာတွေပြန်ပေးမှာနော် power point နဲ့ပေးမယ်ဒါပေမဲ့အကျန်းကိုယ့်ဘက်ကိုဖြည့်ကြည့်မယ်မသိတာပြန်မေးလို့ရမယ်နော် okay လားဆရာ okay ဆရာ okay လားဟုတ်ဆင်းပြီးပါဟုတ် okay ဆရာบ่าပြောไปอย่างเลยเดี๋ยวๆไปเอาว่าอู้ว่าสกรีนเลนี่พ่นจ้ะเนาะสกรีนเลนี่พ่นจ้ะมาจิเสร็จต้าก็บ่าหว่าขึ้นมาเลยนัมเบอร์4ก็บอกมาเนาะนัมเบอร์4อ่ะ dissolving is a reversible chain เนี่ยถูกล่ะ reversible จ้ะไอ้เปียววินเนี่ยซ้าดิโกดิเซโร่อ่ะเปลี่ยนပြီးတော့ซ้าနေเนี่ยเปลี่ยนပြီးတော့ပြောင်းလို့ရတယ်အဲ့ဒီซ้าကိုလည်းရေတဲကိုပြန်ဖြော်လို့ရှိရင်ရတယ်အဲ့တော့ dissolving ဆိုတာသူ့ကိုပြန် dissolve ဆိုတာဖြော်တာပေါ့เนาะ dissolving က reversible chain ဖြစ်တယ်တဲ့เนาะအဲ့ဒါသိတယ်เนาะreversible အပြန်အလှန်ပေါ့နော်သူ့မှာပျော်နေတဲ့ဟာတွေကိုမပျော်အောင်ပြန်ပြီးတော့ separation လုပ်လို့ရတယ်ကိုပျော်ဝင်ခြင်းနဲ့ဆိုလို့ရှိရင်သူ့ကိုပြန်ပြီးတော့သွားပြီးတော့ရေထဲမှာသွားဖြော်လို့ရတယ်နော်စားရေထဲမှာလဲစားကိုထည့်ပြီးဖြော်လို့ရလားမရဘူးလားရတယ်ရေထဲမှာစားဖြတ်ဖြော်လို့ရလားမရဘူးလားရတယ်တစ်ချိန်ကြလို့ရှိရင် तू က situated ဖြစ်သွား situated ဖြစ်သွားတယ်ဆိုတာ तूပြေဝဝါပြီဆိုပြေဝပျော်ရည်ဖြစ်သွားလို့ရှင် तू อ่ะထပ်မပျော်တော့ထပ်မပျော်ပဲနဲ့ तू อ่ะဘေးနားမှာပဲ तू อ่ะအပုံလိုက်ရှိနေမယ်အဲ့ဒါကို तू อ่ะဘာလုပ်อ่ะဇွန်းနေပါတယ်အဲ့ဒါကိုသမီးတို့ဟိုဖျော်ရည်တွေဖျော်တယ်မှတ်လားအဲ့ဒါဆိုလို့ရှင်မှွေမှွေမှွေလိုက်လို့ရှင် तू อ่ะဖြစ်သွားမယ်အဲ့တော့ reversible changes ဖြစ်တယ်ဆိုတာ तू อ่ะအပြန်လန်ပြောင်းလဲနေတယ်ပြောတာเนาะ what does this mean ဆက်dissolving ဆိုတာကတဲ့ reversible change ဖြစ်နေ dissolve ဖြစ်နေတဲ့ဟာကိုပြန်ပြီးခွဲထုတ်လို့ရတယ်ခွဲထုတ်ထားတဲ့ဟာကိုပြန်ပြီးတော့ dissolving ဖြစ်အောင်လုပ်လို့ရတယ်ပေါ့နော်အဲ့ဒါပြောတာပြန် what does this mean ဆိုတာ reversible change ဖြစ်နေရဲ့ဆိုတာ तू ကအပြန်အလှန်ဖြစ်တယ်လို့ပြောတာနော်နောက်တစ်ခုက b ကဘာပြောလဲ give one other sample other example of the reversible changes reversible changes အတွက်ကိုတဲ့ဟိုကတစ်ခုပေးပါတဲ့ဟို example တစ်ခုပေးပါတဲ့ reversible change ကိုဘာ example ပေးခြင်းလဲပြောပါငြိမ်သွားကြပြီလား17နှစ်တိုးတော့ဟိုဟာဖြစ်ကုန်ပြီလားအာဟုတ်ရှင့်ဒီတော့ရှင့်ဟိုအော်မီလာလေးဟိုက wifi လေးရှင်းရင်လို့ရှင့်ခဏပြောဟိုမီလာလေး wifi ရှင်းရင်လို့ရှင့်အော်အော် anyway ပြဿနာမရှိ wifi ချိန်နေလို့လေရတယ်အဲ့တော့reversible change ဖြစ်တဲ့ဥစ္စာကို example တစ်ခုပေးပါတဲ့ reversible change ဆိုတော့အဲ့တော့ပြောပြမယ် solid ကနေပြီးတော့ liquid ကိုဖြစ်သွားတယ် solid ကနေ liquid ဖြစ်သွားအောင်လို့ဒီ share တော့ဘာလုပ်ပေးလိုက်ရမလဲပေးလိုက်ပူပေးလိုက်လို့ရှိရင် liquid ဖြစ်သွား liquid ကိုလည်းပြန်ပြီးတော့အပူပေးလိုက်လို့ရှိရင်ဘာဖြစ်သွားမလဲဟုတ်တယ်ပဲmelting လို့ခေါ်တယ် melting နဲ့ melting နဲ့ melt ဆိုတာပါလို့ပြောတာလေအေးပြောတာပြေပြောသွားတယ်အဲ့တော့ liquid ဖြစ်သွားတယ် solid ကနေပြီးတော့ liquid ကိုချိန်မယ် liquid ကနေပြန်ပြီးတော့ gas ကိုပြောင်းသွားမယ်
liquid ก็นี่ gas ก็เปลี่ยนตัวมาเลยสุบาลงไล่ลูก liquid ก็นี่ gas ก็เปลี่ยนมาเยโก้ liquid ขึ้นนี่ได้เยโก้อปูไปไล่มั้ยอปูไปไล่ gas ขึ้นตัวเลยสอไอ้มาเย็นนุ้ยได้ปูล่ะอ๋อเยโก้อปูไปไล่ลูกสิเยอ่ะบาผิดวันนี่ผิดตัวนี่เยอ่ะวายผิดตัวล่ะไว้ครับโหเยโก้อปูไปไล่ลูกสิ process name โหบาลูกบอกมั้ยวายลิงโหลบอกมั้ยวายลิงลงได้เยโก้วายลิงลงไล่ได้ส่วนบาผิดตัวมั้ยเย็นนุ้ยก้วยนี่ผิดตัวมั้ย gas นี่ผิดตัวมั้ยเออ solid ကိုအပူပေးရင် melt ဖြစ်သွားမယ်ဟုတ်တယ်မလား melting ဖြစ်သွားမယ်အပျော်သွားမယ်ရေနေနဲ့ဖြစ်သွားမယ်အေးနောက်တစ်ခုကအဲ့နာကိုလည်း reversible ပြန်ပြောလို့ရတယ် gas ကိုပြန်ပြီးတော့အဲ့နာကြတော့အပူမပေးတော့ဘူးသူ့ကိုပြန်ပြီးတော့ cool down လုပ်မှာပေါ့နော် cool down လုပ်မယ်ဆိုအေးခံလိုက်တဲ့အခါကြလို့ရှိရင် gas ကနေပြီးတော့အေးခံလိုက်သူ့ကို condensate တွေကြမယ် condensation လုပ်တယ်ဆိုကြားဘူးလားအဲ့ကုန်းနေပါတယ်မလားအဲ့ကုန်းနေပါရင်ရေတွေဆက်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 ကြလာအဲ့ဒါဘာရေလို့ခေါ်လဲ Yes condensate water condensation ဆိုတော့အဲ့ကုန်းကနေပြီးတော့အဲ့ကုန်းကရေအရန်ပူနေတဲ့အပူနေတဲ့ဟာကိုအေး surface ဆိုတော့အေးတဲ့မျက်နှာပြင်နဲ့ထိသွားတဲ့အခါမှာအငွေ့ကနေပြီးတော့ရေပြန်ဖြစ်တာအဲ့ဒါကို condensation ဆိုတော့ငွေ့ရေဖွဲ့တာလို့ခေါ်တာသိလားငွေ့ရေဖွဲ့တာလို့ပြောတော့เนาะအဲ့တော့ condensation ဆိုတာခေါ်တယ်အဲ့ဒီအငွေ့ကနေပြီးတော့သူ့ကို cool down လုပ်ချလိုက်မယ်သူဆော့ဆော့လို့ heat လောက်တာမဟုတ်ဘူးနော်ဒါ process ကပြောင်းပြန်သွားမယ်သူ့ကိုအေးအေးချိန်နေပေါ့တက်လို့လိုက်လို့ရှိရင်ဟိုဟာကြောက်သွားမယ်နော်အဲ့တော့အဲ7နာရီထိုးပြီးဆိုရင်တော့ပိတ်ပါပေါ့နော်နောက်တစ်ခုကကြတော့အဲ့ဒီအကယ်၍ရေကနေပြီးတော့ပြန်ပြီးတော့အခဲလှုပ်ချင်နေဆိုရင်ရေကနေပြီးတော့အခဲလှုပ်ချင်နေဆိုဘာလုပ်မလဲပြောပြပါအောင်အဲဒီဘာလဲဒီဘာလဲဒီမယ်ပူရုံပြီးလိုက်ဟမ်ရေဘာလဲတက်လိုက်ကဲဝါfreeze လောက်လိုက်မယ်အဲ့တော့ freeze လောက်လိုက်တယ်ဆိုသူ့ကို temperature cool down လောက်လိုက်တာ temperature -1 temperature ကိုတင့်ပြလိုက်တာပေါ့နော် temperature မြင့်နေဆိုတာမလောက်လိုက်တာလေ heat လောက်လိုက်တာအဲ့နှိမ့်လိုက်တယ်ဆိုရေကိုခဲသွားအောင်ပေါ့ temperature နှိမ့်လိုက်တာပေါ့နော် cool down လောက်လိုက်တယ်ဆိုရင်ရေကနေပြီးတော့ freeze လောက်သွားမယ်ဆော့ဆော့ liquid ကနေပြီးတော့ရေခဲတုံးပြီး solid ဖြစ်သွားမယ်နော်အဲ့တော့ပြန်ပြောမယ်အဲ့တော့give examples of the reversible reaction reversible ဖြစ်တယ်ဆိုတော့အပြန်အလှန်ဖြစ်နေ solid ကနေပြီးတော့ liquid ဖြစ်ချင်နေဆိုရင်အဲ့ဒါကိုအပူပေးရမယ်အပူပေးတာကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲ heat အဲ့ process ရဲ့ name ကဘာဖြစ်လဲ process name က melting လောက်တာ melting ဆိုတော့ melting melting လောက်တာဆိုတော့သူ့ကိုပြောင်းအောင်လုပ်လိုက်တာအဲ့တော့ရေဖြစ်သွားရေကိုပြန်ပြီးတော့အပူပေးမယ် heat လောက်မယ်ဆိုရင်ဘာဖြစ်သွားမလဲ gas ဖြစ်မယ်အရင်နေ့ကစတင်ဆိုတဲ့ gas ဖြစ်မယ်အဲ့ဒီ process ကိုဘယ်လိုခေါ်လဲ boiling လောက်တာလို့ခေါ်တယ်အဲ့မှာနော် melting ရဲ့ boiling ရဲ့ heat လောက်တာနောက်ပြောင်းပြန် reversible ကြတော့ပြန်ပြီးတော့freeze ပြန်ပြီးတော့ reversible ကြတော့ပြန်ပြီးတော့အပြန်ပြန်သွားမယ် gas ကိုအိမ်နေမှာ aircon ကနေပြီးတော့ gas တွေကနေပြီးတော့အေးတဲ့ surface နဲ့တွေ့ပြီးတော့အဲ့ဒါတွေကဘာပြန်ကြလာလဲ condensate တွေကြတယ် condensate တွေကြရင်ပါရိုရောင်မှာပိုက်တွေနဲ့အပြင်မှာထုတ်ထားတယ်မဟုတ်လားပိုက်နေတဲ့အဲကုန်းကကြားတဲ့ရေတွေလေသိတယ်မလားမြင်မှုတယ်မလားအဲ့ဒါကို condensation ဖြစ်တယ်ဆိုတော့အဲ့တော့ gas ကနေပြီးတော့သူကဘာပြန်ဖြစ်လာမလဲအေး liquid အေးပြန်ဟုတ်တယ် liquid ဖြစ်မယ် liquid ကနေပြန်ပြီးတော့အခဲဖြစ်ချင်တယ်ဆိုရင်ဘယ် process ကိုလုပ်မလဲfreeze ထဲမှာ freezer ထဲမှာ freezing လုပ်မယ် freezing လုပ်တယ်ဆိုတာဘာလုပ်လိုက်တာလဲ temperature ကိုဘာလုပ်လိုက်တာလဲနှိမ့်ချလိုက်တာလုပ်လိုက်တာအဲ့လိုပဲ -1 -2အဲ့လိုမျိုး cool down လုပ်လိုက်တော့အဲ့ဒီပစ္စည်းဒီဘာဖြစ်သွားမလဲနောက်ဆုံး solid ဟာမကဲတော့ရေခဲတုံးဆိုဘာလုပ်လို့ရမလဲကြိုင်လို့ရတယ် solid It's okay ဒီနေ့ဒီပြောတဲ့ဒီစာမျက်နှာမှာမသိတာဘာရှိလဲအဲ့ဒါအဲ့ reversible change ကိုတိတ်မကြားလိုက်ရလို့ line လောက်ပါအရုံးပတ်ချက်ပြောတာအဲ့ဒါပဲလေအခုတော့ give one other example reversible chain ဆိုအခုပြောချင်တယ် reversible chain ဆိုသူကနေပြီးတော့တစ်ခုကနေတစ်ခုကိုပြောင်းသွားတာအဲ့တော့ dissolving ဖြစ်တာလဲ reversible chain အဲ့တော့စားပြီး solid ရေထဲမှာပျော်သွားရင်ရလာတဲ့ပစ္စည်းသည်စားပျော်ရင်ရလာတာစားပျော်ရင်ဒီ solid လား liquid လား liquid ဟာ liquid solid က liquid ကိုဘာဖြစ်သွားတာလဲ chain သွားတာstate ပြောင်းသွားတာ state state ဆိုတာပါလေ state ဆိုတာအင်္ဂလိပ်လို state state ဆိုတာဘာကိုပြောရလဲအခြေအနေဒါပေမဲ့ united states ဆိုတ
ตัวอะไรสเต็ก United States ตัวไหนเงี้ยมาจากสเต็กกูบาลูกว่าเอพีเนพีเนเรื่อง United ลูกท่าละ United States ตัว America กับ United States America อะไรกับ States ตัวกับตัวเอกับพีเนที่ที่ chemistry เนี่ยเดิมมา States ตัวเชนีอยู่เปล่าเออเชนีตัวคู่อันนี้ตัวคู่ solid เชนีอันนี้ liquid เชนีอยู่เปลี่ยนตัวอะไรสุราก้าเชนตัวอะไรเปลี่ยนตัวอะไรสับปะพี่ตัวอะไรเลยเชนเชนนะเออแบบบูมาตัว reversible chain ตัวเปลี่ยนแล้ว change นะเปลี่ยนแล้ว change นะแล้วสาขาเนี่ยวิโรสาเหตุพิเศษในส่วนยังสาเหตุเรื่องสาเทมีปีนบาลูเวลามีปูเวลามีปูมาเป็นจริงที่ก็เออมาเป็นจริงตอนที่มีว่าบาลูเวลามีบาลูเวลามีไม่ไหมนะพังว่าเทมาพังว่าเทมาเหตุว่าเหตุเรื่องสาเทมีสาที่ส่งเทมีออกไม่ได้ไม่ได้สัวบาลูเลยนะตู้บาลูเลยนะมวยเนี่ยสาตู้บาลูไล่ด่าตู้เอเนจีจะคู่ไปไล่ด่าไปปูเอาโน้ไปวะเนาะลูกอันนี้เปล่าเจียมยาสาตู้เล่าไล่ได้ขามาตัวตู้เย่เลยมาเอเนจีเลยเก่งยาวะเก่งเอเนจียาวะเลยตัวตามเอเนจียาวะเลยตัวจ้าดิสโอลิปเจสโอบีสาเย่เลยมาเปลี่ยนมาเลยสาเปลี่ยนยี่เปลี่ยนตัวเลยเอ็งอ่ะไอ้สาเปลี่ยนยี่เปลี่ยนตัวบีบีสูยเนี่ยเปลี่ยนมีรอลิควิดเชนี่อันนี้เปลี่ยนมีรอตารู้ว่าเปลี่ยนมีรอโซลิดเชนี่เปลี่ยนเปลี่ยนเชนี่สูยตู้เปลี่ยนบาลูอันเลยUbiya, Ubiya, eh, kalau dalam sah, Ubiya lagi, Ubiya yang nabi orang nasib bayar ni, sah ye bayar ni. Ini lumiu China, solid to liquid, liquid to solid ni, bahpian ni, bahpian ni China ni, reversible change. Change dalam ni orang perlu, change dalam ni orang suhi, solid kan ni liquid gua tuar suhi, balu kau mule, change. Kan ni gas gua tuar suhi, change.ไหนแม่ตัวเปลี่ยนแรงเชิงลุยาเลยใช่ไหมล่ะเปลี่ยนแรงเชิงลุยาเลยสวยเปล่าเออเปลี่ยนแรงเชิงไม่สวยที่แบบจะเอาตัวไหมสโตรกันในลิควิดกูยาอ่ะตัวฮีโร่ไล่ไหมเมลพีตัวไหมเมลติ้งพีตัวไหมลิควิดกันในบีโร่แก๊สยาอ่ะตัวปูเบลไล่ไหมไวน์โร่ไล่ไหมแก๊สยาไหมเออแก๊สกันในเปลี่ยนมีรูปแบบที่แบบกูเปลี่ยนตัวไหมแก๊สกูเปลี่ยนมีคุณต้องลงไล่ไหมสวะฮีโร่ดาราเดมิชาชาไลดาราเดมิชาชาไลเดมิชาชาไลเดคุณต้องลงไล่เดมิชาอุนิชาไลเดมินัสรูบารูยาลูกว่าไลเดสุยตัวคอนเดนซ์คอนเดนซ์ได้จ้าไหมแก๊สกันนี่เปล่าเย็บพิมพ์ไหมลิควิดพิมพ์ไหมแล้วคอนเดนซ์ไหมลิควิดกันนี่เปลี่ยนมีหรอโซลิดเปลี่ยนพิชเนสุยฟรีซาร์เดมเย็บกูตัวเทไลลูชินเดมิชาคุณต้องลงไล่ด้วยจ้าเย็บเอารงนี่ไอซูเลยเย็บเอารงนี่ใช่ไหมโอเคล่ะอ๋อเออดีจังเลยนะดีนี่เนี่ยนามะมาดีระบาชีเลยeveryone who get เออว่าเป็นนายเนี่ยเป็นนายที่เลยไม่ใช่เบียร์อ่ะเบียร์นี่คลิปยาว่าพี่นี่มาสูงน่าเอาใจเห็นจ้ะล่ะจ้ะมองดิเออว่าดีเนี่ยที่เชิญรู้ซาเดน่าก็นายตัดดีอาซาเดน่ามาละ11ที่11ส่วนปีละละแล้วเรื่องที่เชิญนะอ่า11 รูปี11 รูปี พี่เจนี่บ่ทีนี้แต่ๆหลูบะเนี่ยวชื่อแหละไอ้เทียะไม่ตีได้หลูเลยอ๋อไม่ตีด่าดิบลูชื่อแหละเปล่าๆบ่าวว่าน้ําเหล่าดาสมมุติชื่อเปล่าๆอะดาမျိုးนี้น้ําเหล่าดาบาชื่อแหละเจ๊บาบาแท้ชินไม่ยามเลยเออ sharing ลงได้หาวสต๊อก share ลงเลยยาบีล่ะไม่ตีอ่ะบาชีเลยไม่ตีบาชีเลยยาเอาลงไม่บ่าไม่บ่าเปียวบ่าตัวจานนี่ว่าผิดเลยโดไม่ตีไล่โดบ่ารู้ผิดมาซุโลแกว่าวิดีโอไม่ขึ้นหาได้ดูดิบลูชื่อดิเลยเอ่อจม้าที่จะเปียวว่าอะไรน้ําเลยได้หาดิชื่อล่ะแต่กูอ่ะตะเม็ดไม่ตีดีล่ะเนาะ 7EA นอกตะคคลาสมาจ้ะเลย 7EA เว้ยมันตะแกงจริงๆอ่ะตารู้ตะมีรู้อ่ะบะนะละไปเตียนมาเลย
ชอบละฮะที่ละชอบละเนี่ยว่าบันไดลาไปที่ยามาเลยชอบลาไปที่ยามาเนาะชอบลาไปที่ยามาดีไซน์สมาไซน์สมาตามากะbiology ရှိတယ် chemistry ရှိတယ် physics ရှိတယ်ဒီချက်ပိုင်းนี่ chemistry ဘိုင်းကိုဒီချက်နားလည်အောင်ရှင်းပြမယ်မိကုန်းနေကိုဖြေလို့ရအောင်စူးစမ်းမယ် now all question တွေ past question တွေလည်းတခြားအားတွေလည်းဟွာလုပ်ပေးမယ်ကဲပြောအဲ့တော့မသိတာဘာရှိလဲကြည့်ပါဦးကြည့်ပါဦးအဲ့တော့7နာရီ10မိနစ်လောက်ရှိသွားပြီဆိုတော့အားလုံးရက်မယ်เนาะအမတိတာရှိရင်ချိန်မြွေးမေးလို့ရတယ်နော်အဲ့ဆိုရင်ဟိုအဖြစ်မယ်ကဲနော်အဲ့ဆိုရင်ကဲဒီနေ့ပို့ရတော့ဒီလောက်ပဲပေါ့နော်အကဲမနေ့ဖြန်နောက်တစ်ခေါက်ကြမှာလားချက် PowerPoint share လို့ရအောင်လုပ်ထားမယ်ဖြေထားတာတွေလည်းပြမယ်ပေါ့နော်အဲဟွာพี่เสียจอซะไม่พ่นอยู่ล่ะใต้บลูแล้วไม่ติดอ๋อเจดิบะว่ามีเป็ดแล็ปท็อปอ้ากวนอยู่ดิเจพ้งเนี่ยแตกเนี่ยไม่รู้เออดิเจပြောแต่จ้าล่ะဟုတ်ฮัลโหลเปลี่ยนเมเนาะเฉยๆเปลี่ยนเมလို့ရတယ်ဟုတ်ဟုတ်โอเคโอเคอ่ะဆိုလို့ရှင်เนาะဒီနေ့พ่อก็อะล่ะเว้ยเนาะอ่ะဆိုရမယ်เนาะ thank you ပါ